အော်ကျွန်တော်တို့ဒီဒုတိယပိုင်းကတော့ဘာနေပြန်နဲ့စမလဲဆိုလို့ရှိရင်ဘုန်းကကျွန်တော်တို့ပြီးသွားတဲ့အပိုင်းလေးပေါ့ဟုတ်ဒါလေးလေးဟုတ်စားဒီနိုင်ပြီ၆တပ်ပြီးသွားတော့ကျွန်တော်ယူပါဘုံဒီမှာကျွန်တော်ကြည့်လိုက်မယ်ဆိုရင်ကျွန်တော်ကငရဲပြည်လဲသွားပြီးပြီလူပြည်မှာလဲနေပြီးပြီနတ်ပြည်လဲရောက်ပြီးပြီအခုကမြန်မာဘုံအလဲသွားကြမယ်လေကျွန်တော်ကခရုဆက်သွားကြမယ်ဆိုတော့ယူပါဝါစရဘုံစသွားယူပါဝါစရဘုံဆိုတာကကျွန်တော်ဒီလူပြည်ကနေပြီးတော့ကျွန်တော်ချင်းလို့ရတယ်အဲ့လူပြည်ကကျွန်တော်ကအမှန်ကောင်းတဲ့နေရာလေငရဲပြည်သွားခြင်းလား very easy ပဲအဲဘုံစားနတ်ပြည်သွားခြင်းလားဒီကနေအကုန်သွားလို့ရတယ်မြန်မာပြည်သွားခြင်းလားရတယ်အရိယာဘုံလောကုတ္တရာဘုံကူးခြင်းလားတရားကိုလူပြည်ဟာတဲ့ဒီကနေ့ပြောမယ်ဆိုရင်ပုံနေတဲ့မှာအကောင်းဆုံးပါတဲ့နေရထိုင်တတ်မယ်ဆိုလို့ရှိရင်လေကျွန်တော်မိမတင်တယ်ဆိုတာကကျွန်တော်ကနေပုံနေနည်းလက်သိအောင်ကျွန်တော်ကလုပ်တာလေပြီးလို့ရှိရင်နေပုံနေနည်းသိပြီးရင်လေကျွန်တော်ကသေပုံသေနည်းလက်ကျွန်တော်ကလာအောင်ပါမရဏအခုဟာကကျွန်တော်နေတဲ့အိမ်အကြောင်းကိုသိနေတယ်ဒီနေတဲ့ပုံကိုဘယ်လိုရောက်လာလဲဆိုတော့ကံတွေကိုလည်းကျွန်တော်လေ့လာအောင်ပါဒီမှာရောက်လာပြီးတော့ဒီကံကြောင့်ဒီလိုဖြစ်လာလို့ရှိရင်ဘယ်လိုဖြစ်လာတယ်လဲဆိုတော့ပဋိသင်္ဍေအကြောင်းလည်းလေ့လာအောင်ပြီးတော့မရဏဆိုတာလေကျွန်တော်သိတယ်ဆိုတော့ဒါကြောင့်မလို့ကျွန်တော်တို့ဟိုစာလေးတွေရှိတယ်အဘိဓမ္မာမှာတင်းချုံမှာဝီချီတဲ့ကျွန်တော်တို့ယမိုက်မှာသင်္ခါရတဲ့အဘိဓမ္မာမှာပဋ္ဌံတဲ့အဲ့ဒီအဘိဓမ္မာတွေသင်နေတဲ့တင်းချုံကိုယ်ပိုင်းမှာဝီချီနဲ့ဝီချီမုတ်ပိုင်းကိုနားလည်သွားပြီဆိုလို့ရှိရင်တောင်ဝေကတော့ရသွားပြီအကျိုးတွေလည်းအများကြီးရှိတယ်လေအဲ့တော့ကျွန်တော်တို့ကအကွာဝီချီဘဝီတီမိုဘိုင်းကိုရောက်နေကျွန်တော်ကဘုံအကြောင်းနဲ့ပဲကျွန်တော်ကရှင်းနေသေးတာနောက်ပိုင်းကျတော့မှပို့ပြီးတော့စိတ်ဝင်စားလာဒီပုံတွေကငါဘာဖြစ်လို့ငါလူဖြစ်လာဘာဖြစ်လို့ငါအိမ်မှာမွေးထားတဲ့ကြောင်လေးကကြောင်ဖြစ်လာအဲ့ဒါလေးကိုကျွန်တော်ကြည့်ရမှာလေနောက်ပဋိသင်တွေဘယ်လိုလူလဲဘယ်လိုသေသွားလဲဆိုတော့အဲ့ဒီတော့မှကျွန်တော်တို့ကနည်းနည်းတံဝေကရမှာအခုနေရတော့ကျွန်တော်ကတိတ်မရသေးဘူးကိုနေတဲ့အိမ်အကြောင်းပဲကွာတင်နေရသေးတယ်ဆိုတော့လေအခုကျွန်တော်ကယူပါဝါဆက်16ပုံနဲ့ကျွန်တော်တင်တော့မယ်အဲ့တော့ယူပါဝါစာ16ပုံရဖို့ဆိုတာကတော့ဒီဘဝမှာလူဘဝမှာကျွန်တော်တို့ကတမထကိုလို့လို့ရှင်ရပါတယ်တမထကိုလေအဲ့တော့ဘယ်လိုယူရလဲဆိုတော့တမထကိုရအောင်လုပ်တဲ့နည်းတွေကကမ္မထမ်း40ပါအဲ့ဒီနည်းတွေရှိတယ်ပေါ့အဲ့ဒါကျွန်တော်ကမ္မထမ်းပိုင်းရောက်တဲ့အခါမှာတော့အသေးစိတ်သင်ရမယ်ဒါပေမဲ့လို့ဓမ္မမိတ်ဆွေတို့ကိုအကျမ်းပြင်းအနေနဲ့ကျွန်တော်တို့ဟာဟောပေါ့နည်းနည်းလေးရင်နှီးသွားအောင်လို့ကြိုပြီးတော့ကျွန်တော်ပြောလို့ရပါတယ်အဲ့ဒါကတော့ဒီဓမ္မမိတ်ဆွေတို့ပေးထားတဲ့စာထက်မှမပါဘူးဒါကအခုအရေးပေါ်ကျွန်တော်ခေါင်းထဲပေါ်လာတဲ့လေးကိုကျွန်တော်ပြောပြချင်လို့လေအဲ့တော့ကျွန်တော်ကတမထကိုကျင့်တော်မယ်နော်ဥကကျွန်တော်ဝိပဿနာကိုပြောပါဆိုယူပါဝါစရဘုံဆိုတာကဒါကျွန်တော်တမထတက်တက်နေဆိုတော့တမထအကြောင်းကိုပဲကျွန်တော်ပြောတော့ပြောတော့တမထမှာကျွန်တော်ဇန်နေရှိတော့ပထမဇန်ရှိတယ်အဲ့ရနေကျွန်တော်သွားရတာပစ္စမဇန်အထိပေါ့ပထမဇန်ဒုတိယဇန်တတိယဇန်ဆုရဇန်ပစ္စမဇန်အဲ့ဒီဟာတွေကျင့်လို့ရှိရင်ဘယ်ဘုံတွေရောက်တယ်ဆိုတော့ပြောမှာကယူပါဝါစရဘုံအကြောင်းအဲ့ဒါလေးတွေမပြောခင်ကြားဖြတ်ပြီးတော့ဘယ်လိုကျင့်လို့ရှိရင်ဘယ်လိုယူပါဝါစရဘုံရောက်တယ်ဆိုတာလေးကိုပြောပြချင်လို့လေအဲ့တော့ကျွန်တော်တို့ကမ္မထမ်း40မှာဓမ္မမိတ်ဆိုကျွန်တော်ယင်းနိပိတာဒီစကလုံးอ่ะလေကမ္မထမ်း40ဆိုတော့ဒါတွေကကျင့်နေစရာတော့အထူးမလိုပါဘူးဒါပေမဲ့လို့ကျွန်တော်တို့သိစေခြင်းလို့လေအဲ့ဒီ formula လေးရှိတယ်ဒုတိယဇန်တတိယဇန်စတုတ္ထဇန်အဲ့ဒါလေးကိုမှတ်တဲ့နည်းလေးရှိအဲ့ဒါလေးကိုကျွန်တော်ပြောပြမယ်ဆောင်းဝဲမှာခဏခဏမေးတယ်ပထမဇန်လိုခြင်းဘာနည်းကိုကျင့်ရမလဲ။ဆောင်းဝါးမသိမိတာ။ပင်စမဇန်တတ်တတ်ကိုရစီတိုင်းသောကမ္မထမ်းများကိုရွေးထုတ်ပြပါ။တတိယဇန်ကိုရစီနိုင်သောကမ္မထမ်းနည်းများကိုဖော်ထုတ်ပြပါ။အဲ့လိုမေးတဲ့အခါကျတော့အဲ့ဒါက favorite question ဆိုတော့ကျွန်တော်တို့စာချက်တုံးကအဲ့ဒါဘလို့မှတ်ရင်ကောင်းမလဲ။ဟာပထမဇန်ရဖို့ဆိုလို့ရှိရင်အမလီကမ္မထမ်းကဘယ်နှခုအာဒုတိယဇာမင်းကဖန်လိုက်ရတာနောက်ကနံပါတ်တွေရှုပ်ပွားပြီးခေါင်းတွေလဲကနောက်သွားတာပေါ့လေအဲ့တော့နောက်ဆုံးမှကြတော့ကိုယ့်အကူပြန်ပြီးတော့ကျွန်တော်တို့ဖော်မြူလာရေးထုတ်ရအောင်ဒီမှာကကျွန်တော်ဒီလိုရေးရအဲဒါလေးကဖော်မြူလာပဲအဲ့တော့ဘာဆန်ရခြင်းယင်ဘာကမ္မထမ်းကျင့်ရမယ်ဆိုတော့ဖော်မြူလာဓမ္မမိတ်ဆွေတို့အဲ့ထက်မှမရှိသေးဘူးကိစ္စမရှိဘူးဒါကမ္မထမ်းပိုင်းမှာလာပါဘူးကျွန်တော်ကဒါကြုံကြိုက်လို့ပြောပြတာရင်းရင်လည်းရေးထားပါမမှားပါဘူးဒုတိယဇန်တတိယဇန်စတုတ္ထဇန်ကိုရဖို့အတွက်လို့ရှိရင်ကျင့်ရမှာကပကဖြစ်မှာတဲ့ဒါ memory hook တည်းလေ
memory hook ဆိုတာကစာဖတ်သွားလို့ရှိရင်ခေါင်းထဲမှာကြာကြာခံနိုင်တဲ့နည်းကို memory hook လို့ခေါ်တာပေါ့ဒါပကပြန်လာအဲ့လိုမှမမှတ်ချင်ရင်လည်းပဲကျွန်တော်ကအာကပြန်မာလို့မှတ်ရင်လည်းရတာပေါ့ဒါလည်းရတယ်အာကပြန်မာလေးဟာအာကာသမှာနေလို့အာကပြန်မာမှတ်ချင်မှတ်အဲ့လိုမှမဟုတ်ဘူးကျွန်တော်ကနားရင်နေတာအောင်ချင်းရှစ်ပါးမှာဗကပြန်မာဆိုတော့ကျွန်တော်တည်တယ်လေဗကပြန်မာလို့မှတ်အဲ့တော့ဘာကိုပြောတာလဲဆိုရင်အာဆိုတာကအာကာသလို့ပြောတာမဟုတ်ဒီနေ့မှာအာနာပါနအာနာပါနဘာဆိုတာကဘာလဲချိုက်ဘိုက်မဟာစီနီးနဲ့တရားအထုတ်မယ်ဆိုရင်အာနာပါနပဲသူကဖောင်းနဲ့ပိန်နဲ့ကိုပြောတော့ကျွန်တော်ဘိုက်ကလေးကိုယူထားတယ်ဗကပြန်မာဆိုတော့နာမည်ကြီးလေအောင်ချင်းရှစ်ပါးမှာရပါတယ်သူကဒီယူပါဝဆရဘုံရဲ့တတ္တယဇံဘုံအမြင့်မှာသူကနေတာသူကမဟာဗြဟ္မာသူကဒီပကဗြဟ္မာကကုသိုလ်ကောင်းမှုတွေလုပ်ခဲ့တဲ့အခါကျတော့အဲ့ဒီမှာနေခဲ့တဲ့ဘဝကဘာတွေလောက်ကြီးတေဝဒီဘုံမှာပြန်ဖြစ်တေဝဒီဘုံမှာပြန်သူကသူ့ကိုယ်သူနိဗ္ဗာန်ရောက်နေတယ်ထဲနေတာပကဗြဟ္မာမြတ်စွာဘုရားအဲ့ဒီနေ့မှာဒါပြင်းညာညာတော့ ਨੇ ဒီနေ့တော့ဘယ်သူထွက်ထိုက်တယ်ကြည့်ကဗကမြန်မာသွားတွေ့တယ်ဗကမြန်မာနေတာဗမာပြိုနေဗမာပြိမနေတော့မြတ်စွာဘုရားဗမာပြူကြွသွားတာမြတ်စွာဘုရားတို့မြတ်ဘလောက်မေတ္တာကရုဏာကြီးမားလဲဆိုရင်ဒီတယောက်ကဒီနေ့မှာသူကတရားလူရမယ်ဆိုတော့ဘယ်နေရာရောက်ရောက်ဆက်ကြပါလားအနှောင့်သွားနိုင်တယ်မြတ်စွာဘုရားသွားပြီးတော့သူတယောက်ထုတ်ချွတ်တာဗကမြန်မာနဲ့တွေ့တဲ့ခါကျဗကမြန်မာဂေါရမားတဲ့နာမည်ကိုင်ခေါ်တာကောရမအားတဲ့သူနေတဲ့နိဗ္ဗာန်ကိုလာလေတာလား you are welcome ပေါ့ဆိုတော့ဘုရားဘာမှမပြောပါဘူးမင်းနေတာဟာနိဗ္ဗာန်မဟုတ်ဘူးတဲ့မင်းနေတာဟာကာမဝဆရဘုံပဲရှိသေးတယ်လက်မခံဘူးအဲ့ဒါစကားအချင်းဆိုလို့ရခါကျတော့တကိုးပြန်ချင်းသလားတကိုးပြန်ပေါ့တဲ့မြတ်စွာဘုရားတကိုးပြန်တဲ့ခါကျတော့ तू ကဘာပြောလဲဆိုရင် तू တဲ့စัจ java လာမှာ तू သွားပုံနေမယ်တဲ့အဲ့ဒါ तू ကိုရအောင်ရှာနိုင်သလားတဲ့ဟောမြတ်စွာဘုရား challenge ခေါ်တော့ okay ပါပေါ့ okay တဲ့ခါကျ तू ကတခါတဲ့သူကိုယ်လေးကိုတေးတေးလေးလှုပ်လိုက်ပြန်ခကြဟိုငရဲ့ကြီးစက်မှာတော့တွိုင်းပုံနေတာညစွာဘုရားလက်မလေးနဲ့ကလောပြီးတော့ဟဲကောင်ထွက်ခဲ့ဆိုသူကညစွာဘုရားဘာမှမလုပ်ဘူးသူတိသွားတယ်အဲ့တော့ငါလက်ဘောတဲ့လှုပ်ပါတဲ့ဗကပြန်မှာသူကလည်းဘလောက်ဟိုတကိုးကြီးဆိုဆက်ကြပါလားအနှံ့မှာညစွာဘုရားဘယ်နေရာတွားပုံပုံသူကအကုန်ရှာနိုင်တယ်ဗကပြန်မှာအဲ့တော့ညစွာဘုရားပညာရှိပုဂ္ဂိုလ်ဆိုတော့ဒီပညာသိမ့်မရှိတဲ့ကောင်သူကညစွာဘုရားပညာနဲ့စားသွားတာလေမြတ်စွာဘုရားတရားတွေဟောနေနေကြည်ရင်ကျင်းနေမြတ်စွာဘုရားကိုယ်လေးကជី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 ပြီးတော့ကပြောက်သွားတာအတန်ကြားနေတယ်ဗကမြန်မာဆက်ကြပါလားတိုက်တောင်းကိုလက်ရှာလိုက်တာဂေါရမဘုရားအတန်ကြားနေတယ်ဘယ်မှာမှရှာမရဘူးဟာတခါတည်းနောက်ကျတော့ तू ချွေးပြန်တာဘောသူဟာမရတော့ဘူးနောက်ဆုံးမှ तू ကမြတ်စွာဘုရားပြောရင်ပြောရင်တဲ့ခါမှာ तू ကအပြောနေတဲ့နဲ့ခတရားလေးရှာရမတန်ဝေကရပြီးတော့ဩငါတကိုးကြည့်တယ်ဆိုတော့မဟုတ်ပါလားကိုယ်ရမနဲ့ရှင်လိုက်တော့ငါအလကားကောင်မှသူကမန်နေဂျာပြီးမြတ်စွာဘုရားတော့နားထောင်နားနေတရားတွေရလဲပြီးမြတ်စွာဘုရားကတော့သူကအရှုံးပေးတယ်ကိုရမတဲ့ရှင်အဲ့ရမကအရှင်ဘုရားတဲ့ဘယ်နေရာမှာပုံနေပါသလဲတဲ့ဟဲ့ငါမပုံဘူးလေတဲ့နင်းအာယုံလေးပြလိုက်ပေါ့နင်းမျက်ခုံးတစ်ခုဂျာမန်ငါဈဉ်ညံလျှောက်နေတယ်တဲ့ဟာကျွန်တော်တို့ကကြည့်လေကိုကကိုမျက်နှာကိုမြင်ဘူးတဲ့ထင်တာတကယ်တော့ကျွန်တော်တို့ကကိုမျက်နှာကိုကိုမျက်စိနဲ့တခါမှမမြင်ဘူးမှန်ကြည့်ပြီးတော့မြင်ဘူးတာဒါ artificial အဲ့တော့ကိုမျက်နှာကိုကိုမျက်လုံးနဲ့ဘယ်တော့မှဘယ်သူမှမမြင်ဘူးအဲ့တော့ကိုကမြတ်စွာဘုရားပညာရှိဆိုတော့ကိုကတခြားနေရာနေလျှောက်ဆိုတော့ကိုမြတ်ခုံကိုပြန်ကြည့်ဘယ်တော့မှမမြင်ဘူးလေအဲ့တော့မြတ်စွာဘုရားဒီမှာဈဉ်ညံလျှောက်နေတဲ့ခါကျတော့သူအရှုံးပေးသွားတော့မှတရားထူးကြသွားတယ်ဒါကြောင့်ကျွန်တော်ဗကပြန်မှာကိုထည့်ထားတာဘာကိုပြောချင်တာလဲဆိုတော့ဘိုက်အာနာပါနအဲ့ဒီဘာငယ်ကိုဘာလက်ချိုက်ကိုမြင်လို့ရှိရင်အာနာပါနလေးကိုမှတ်တာဘိုက်ကလေးကဖောင်းနေပိန်နေဆိုတော့လေအဲ့ဒါအာနာပါနကာကြီးဆိုတာကတိုင်း၁၀ပါကတိုင်း၁၀ပါကတ္တယဆေဘာအာနာပါနာတစ်ဘောမြမဝိဟာရဆိုတာကလေမေတ္တာကရုဏာမုဒိတာဥပိ္ပခာ၄ခုမှာ၃ခုပဲယူရပါဥပိ္ပခာပင်စမဇံဟိုကျွန်တော်ပြောနေတာဒုတိယဇံတတိယဇံစတုတ္ထဇံပြောနေတော့ပင်စမဇံမပါတော့မြမစရိယဝိဟာရတရား၄ပါးမှာဥပိ္ပခာကိုဖယ်လိုက်မေတ္တာကရုဏာမုဒိတာဆို၃ခုအဲ့ဒီတော့ဒီက10နဲ့1နဲ့17ဒီက3နဲ့ပေါင်းတော့14အဲ့ဒီ14ဒီတဲ့ဆံဘွဲမှာဒုတိယဇံတတိယဇံစတုတ္ထဇံကိုရအောင်လုပ်နိုင်သောကမ္မထာနည်းကြီး14ခုတဲ့ဗကပြန်မှာမှတ်ထားလိုက်ဟောကောင်းပါပြန်မှာ
ဘကဆိုတာဘဆိုတာကဘိုက်ကလေးဖောင်းနေပိန်နေဆိုအာနာပါနာကိုပြောတာမှတ်လို့ကောင်းတာဘကပြန်မှာကျွန်တော်ကရင်းနှီးနေတယ်အာကပြန်မှာဆိုတော့တမျိုးဖြစ်နေတော့ကျွန်တော်ကအကြိုက်ကဘကပြန်မှာဘိုက်ကလေးဖောင်းနေပိန်နေအာနာပါနာကိုပြောတာအာနာပါနာတိတိကာကြီးတိကတိုင်းဆယ်ပါမြမဝိဟာရတရား၄ပါးမှာတတရပစ္စမဟာကိုဖြုတ်ထားဘာကြောင့်ဖြုတ်ရလဲကျွန်တော်ကစုရဆံကိုပဲပြောနေတာလေဟိုမြမဝိရတာဥပိ္ပခာဆရာကပစ္စမဆံနဲ့ဆိုင်တော့ဆိုတော့၃ခုပဲယူလိုက်တော့အားလုံးပေါင်းလိုက်စက်အဲ့ဒီ14ခုကိုကျင့်မယ်ဆိုလို့ရှိရင်ဒုတိယဆံတတရဆံစုရဆံကိုတေချာပေါက်ရတဲ့နည်းက14နည်းရှိအဲ့ဒါကျက်ထိုင်တရင်တို့လာမင်းဘယ်လိုမေးမေးဖြေလို့ရဒီအရာအပြီးဒီမှာစောင်းတယ်မှာမပဘူးကျွန်တော်တော့ကျွန်တော်ကြံဖန်ညံထွင်ပြီးတော့မှတ်မိလို့ရအောင်ဓမ္မမရှိလို့ကျွန်တော်ရှယ်ရလုပ်တာလေဒါတွေကမိဒီမှာ text book မှာလည်းမရှိဘူးဘယ်စာအုပ်မှာမှမရှိဘူးဒါကတကယ်တမ်းပြောမယ်ဆိုကြွားပြောရင်ဒါကိုတယောက်ပဲရှိတယ်ကိုတယောက်ပဲတည်တယ်ဓမ္မမရှိလို့တည်သွားဘကမြန်မာလို့မှတ်ထားရင်ဒုတိယဇန်တတိယဇန်စတုတ္ထဇန်ကိုရနိုင်တဲ့နည်းဒီ14နည်းရှိတယ်ဒါဖြစ်ရင်ပထမဇန်ကိုဘာလုပ်ချင်တယ်လဲโอเคကျွန်တော်ကပထမဇန်ကြံသေးတယ်ပြင်စမဇန်ကြံသေးတယ်လေဒုတိယဇန်တတိယဇန်စုစား formula ကိုပဲချက်ထားလိုက်14ခုကိုပဲချက်ထားဟိုဟာတွေကချက်ရမလို့တွေ့ရလို့ရပထမဇန်ဆိုတာကကျွန်တော်တို့အတုပကမ္မထံ30လေအတုပကမ္မထံ10ခုရှိတယ်ဒါတွေကဘာတွေလဲဆိုတော့ကျွန်တော်ကမ္မထံဘက်မှာလာမယ်ဒါအခုကဟိုတွက်ပုံတွက်နေလို့ပြအတုပကမ္မထံ10ခုကာယကတာတတိကကာယကတာဆိုတာကလေကေတာလောမှာဆိုမိမိရဲ့ကိုယ်ခန္ဓာကြီးမှာမကောင်းဘူးဆိုတဲ့ဟာတွေကိုမှတ်တာကာယကတာကမ္မထံတက်ခုအဲ့ဒီတော့ပထမဆံကိုလိုချင်လို့ဆံမောမှာမေးလို့ရှိရင်အတုပကမ္မထံဆိုတာအတုပဆိုတာအနိဋ္ဌာယုံကိုရှုတဲ့တကြောင်လို့ तू အလွန်ဆုံးရရင်ပထမဆံပဲရတယ်အတုပကမ္မထံကိုဘယ်လောက်ပဲကျွမ်းကျင်အောင်ကျင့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 ်ပထမဆံကကြော်ပြီးမရဘူးတဲ့ဘာလို့လဲ तू အနိဋ္ဌာယုံနေဆိုတော့ဒီဒုတိယဆံတို့တက်တဲ့ဆိုရင်ဆိုပို့ပြီးတော့ကလူညာတိမ်မွေးသွားတဲ့ဇန်နေဖြစ်တဲ့အတွက်ကြောင့်အတုပကမ္မထံ10ပါးမနနုတ်တိဒါတွေအဲ့ဒီအနိဋ္ဌာယုံကမ္မထံတွေကိုကျင့်နေတဲ့ပုဂ္ဂိုလ်ဒီပထမဇန်ကလွန်၍ဘယ်ကူမှမသွားတော့ဆိုတော့ဒါကြောင့်အတုပ10ပါးအတုပကမ္မထံ10ခုကာယကတာသူမိမိခန္ဓာကိုယ်ကြီးဟာခါရဲအယိုးစုကြီးပါတော့ဘာလို့ညာတို့အဲ့ဒီအနိဋ္ဌာယုံတွေကိုရှုတဲ့နည်းကတနည်းဆိုတော့အလုံးပထမဇန်မှာ7ခုရှိတယ်အဲ့ဒီ set တခုကိုအခုနဒုတိယဇန်တတိယဇန်စုစမ်းတဲ့လာပေါင်းလိုက်လို့ရှိရင်အားလုံးကျွန်တော်တို့က25ခုဖြစ်တယ်။ဒါကြောင့် formula ကပထမဇန်ကိုလိုချင်ရင်လာချင်လို့ရှိရင်နဲ့နီးပေါင်းက25ခုရှိတယ်။ပထမဇန်တတကိုပဲလိုချင်ရင်ဒါလေးကိုပဲကျင့်ပါတဲ့။ပထမဇန်ကနေပြီးတော့စတုဒ္ဓဇန်ထိကျင့်ရင်25နည်းရှိတယ်တဲ့။ဟောတွက်ဖို့တွက်နည်းရ။ဟုတ်ပြီ။ဒါအကြမ်းင်းကြည့်ပါလား။ဘာမှစိတ်မကူနဲ့ကမ္မထာပိုင်းကြတယ်ဒါလည်းအသေးစိတ်သိအောင်ပါအခုကဒါဟိုတုံတိုက်ကိုပြောပြပင်စမဇန်တက်တက်ကိုပဲလိုချင်တယ်ဆိုတော့ကမ္မထာနည်းကဘာလဲလို့ဆောင်းမမေးတာလေဘယ်သူမဆိုပင်စမဇန်တက်တက်ကိုကြော်ပြီးတော့ကျင့်လို့မရအောင်ပထမဇန်သွားရတာကြီးပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပြီးတော့မှပင်စမဇန်သွားရတယ်ဒါပေမဲ့စာအနေနဲ့မေးတဲ့အခါကျရင်ပင်စမဇန်ကိုရစေနိုင်တော့ကမ္မထာများကိုရွေးထုတ်ပြပါဆိုတာဓမ္မမေရှင်တို့ကျွန်တော်တို့ဘယ်လောက်များမှတ်မိတယ်လဲဆိုတာစာရှိပုဂ္ဂိုလ်ကသိချင်လို့မေးတာလက်တွေအရတော့ပင်စမဇန်ကိုတစ်ခုတည်းကိုကြော်ပြီးတော့ကျင့်လို့မရပါဘူးโอเคအဲ့ဒါလေးကျွန်တော်ရှင်းရှင်းလင်းလင်းပြအောင်ပင်စမဇန်ကိုလိုချင်တဲ့အခါကျတော့အခုဒီမှာကိုကဒုတိယဇန်တန်းဇန်14ခုကိုသိထားပြီးပြီပထမဇန်ဆိုလို့ရနောက်ထပ်17ခုထပ်ပေါင်းလိုက်ပြီဘာလို့17ခုထပ်ပေါင်းလဲဒါတွေကြောင့်ကျွန်တော်17ခုထပ်ပေါင်းလိုက်ပြီပင်စမဇန်ကြတော့ဟဲဒီမြမဝိဟာရမှာခုနကတစ်ခုခြံတယ်လေကျွန်တော်တို့ဥပိ္ပခအဲ့ဒီဥပိ္ပခကိုကျွန်တော်ကဘာလို့ရမလဲဒီမှာ14ခုရထားပြီဆိုတော့အဲ့ဒီ14ခုတည်းကနေပြီးတော့မြမဝိဟာရဒီမှာယူထားပြီးသား3ခုကိုပြန်နှုတ်လိုက်17ခုရှိအဲ့ဒီ17ခုမှာကြံနေတဲ့ဥပိ္ပခတစ်ခုကိုထပ်ပေါင်းရင်12ခုတဲ့ဒါစာဖြေတဲ့ပုံစံတွေအတွက်ဒါကြောင့်ပင်စမဇန်တက်တက်ကိုရစေနိုင်သောကမ္မထံ12ခုကိုထုတ်ပြပါဆိုအဲ့ဒီဟာထုတ်ရမှာဒီထဲကနေပြီးတော့မြမဝိရတာဒီ3ခုကိုဖယ်ထုတ်လိုက်ဖယ်ထုတ်လိုက်တော့သူကဒုတိယဇန်တတိယဇန်စုတဲ့ဆောင်ဖယ်ထုတ်လိုက်တယ်လေဖယ်ထုတ်နေသူကပင်စမဇန်တက်တက်ကိုမေးတဲ့တကြောင်မို့အဲ့ဒီဟာနေပြီးတော့3ခုကိုနှုတ်လိုက်တယ်ဒီကပြီးတော့မှကြံနေတဲ့ဟာမှာဥပိ္ပခမြမဝိရတာဥပိ္ပခလေးထပ်ထည့်တော့12ခုဖြစ်သွားတယ်ဒါတွေကအသာထားကျွန်တော်ပြောချင်တာကအဲ့ဒီဘကပြမလေးကိုမှတ်ထားလိုက်ရင်အာနာပါနာဒီအကုန်လုံးပါတယ်
เนาะอานาปานะที่คอมมอนอภิสงพยาใดพยาใดป่วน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 ตวาดะพยาใดที่ตาเวญญุตะญานโกยะตวาดะกะอานาปานะเนี่ยเวยะตวาดะဒါကြောင့်မို့လို့ကျွန်တော်တို့ရဲ့ဆရာတွေကကျွန်တော်တရားထိုင်မယ်ဆိုရင်အာနာပါနပဲပြောတယ်။ဘာလို့အာနာပါနကိုလုပ်လိုက်ရင်ပထမဇန်လည်းရတယ်ဒုတိယဇန်တတိယဇန်ဆုံးဇန်ပြင်းစမဇန်အထိအကုန်ရတဲ့အတွက်ကြောင့် common ကမ္မထန်ဒီအာနာပါနကိုကနေတိုင်းနဲ့အသက်ရှင်နေတဲ့အတွက်ကြောင့်ကျွန်တော်တို့က apply လုပ်ရတာလွယ်လို့ကျွန်တော်တို့ကအာနာပါနပြောတယ်။အဲ့ဒါမှမဟုတ်ဘဲနဲ့ကတိုင်းနေရှုခြင်းနဲ့ပထမကတိုင်းရေကတိုင်းမြေကတိုင်းဘာချိုက်တာလုပ်ရတယ်အဲ့ဒါကတိုင်းစေပါတယ်မှာပါသွားပြီအဲ့တော့ကျွန်တော်တို့ကပြောချင်တာယူပါဝါစရဘုံကိုကျင့်တဲ့နည်းတွေကအဲ့ဒီဖော်မြူလာလေးတော့မှတ်ထားပါလို့ဓမ္မမေရှိလို့ဗကပြမဒါကိုပထမဆန်းတက်တက်လိုချင်ဘာဒီဘလူပါဝါလဲဆိုနောက်ပိုင်းကမ္မထာမင်းမှာလာမယ်အခုကတော့ကျွန်တော်အမီးလေးပေါ့အမီးလေးကိုပြောပြထားတာလေအဲ့တော့ဘာဆန်းကိုကျွန်တော်တို့ဘာကျင့်ဘာဖြစ်တယ်ဆိုတာကတော့ဒီလေကျွန်တော်တို့ကယူပါဝါစရကမေးကြတခုရှိတာကစာအုပ်တွေထဲမှာတချို့ကယူပါဝါစရကကျွန်တော်ကစတုတ်ကနီးနဲ့ပြတ်မယ်ဆိုရင်ယူပါဝါစဆန်၄ခုတဲ့၄ဘုံတချို့စာအုပ်တွေမှာ၅ဘုံအဲ့ဒါဘာတွေဖြစ်တာလဲဆိုတော့ကျွန်တော်ကကြာရှင်းပြယူပါဝါစရဘုံတွေမှာကျွန်တော်တို့ရှိတယ်လေအဲ့တော့ဓမ္မမရှိလို့ရှိမှာရှိပြီလားအဲ့ဒီချက်ကလေးရှိတယ်ကျွန်တော်တို့ကနတ်ပြည်၆တာအဝါတွေပြီးွားတော့ဒီမှာကျွန်တော်မြမဘုံပထမဇန်ဒုတိယဇန်တတိယဇန်ကျွန်တော်သွားတော့အဲ့တော့ပထမဇန်မှာကျင့်တဲ့ပုဂ္ဂိုလ်ကြီးတေဝရင်ပထမဇန်ကုသိုလ်ကြောင့်ပထမဇန်ဝိဘက်ဖြစ်၍မြမသွားဖြစ်မြမသွားဖြစ်တဲ့အခါကျတော့ဘာဖြစ်လို့သုံးပုံကွဲနေတယ်လဲဆိုလို့ရှိရင်ကျွန်တော်တို့ကျင့်နေတဲ့အကျင့်တွေမှာတတဝရိယတတိတမာတိပညာဆိုတဲ့ဘယ်ဟာကိုကအာတန်တယ်မူတီပီတော်တဲ့မြမဘုံ၃ဘုံကဖြစ်သွားပါတယ်အဲ့တော့ဘာချင်းဘာဘုံရောက်တယ်ဆိုတော့အခုနေဒါတွေကပြောနေအချင်းတွေကုန်သွားမော့ကမ္မထာပိုင်းကြတော့မှလာတော့မယ်အဲ့တော့မြမဘုံပထမဇန်မှာ၃ဘုံရှိအဲ့တော့ကျွန်တော်ကနတ်ပြည်ကကျွန်တော်ဒီမှာတည်ထားပြီးပြီဒီမှာမြင့်မို့တောင်ရှိတယ်တာရင်တာရှိရာယာမတုတ်တီတာနေမနရတိပရနေမိတဝတ္တဝတိပြီးတဲ့အခါကျတော့မှယမဘုံ၃ဘုံအဲ့ဒါကစာအုပ်ထဲမှာသူဘာပြောလဲဆိုတော့ဒါပထမဇန်ကြောင့်ရတဲ့ယမဘုံ၃ဘုံစာအုပ်ထဲမှာတော့အဲ့ဒီယမဘုံ၃ဘုံတပြေးတည်းရှိတယ်တဲ့ဒါပေမဲ့ကျွန်တော်ကဒီမှာတအုပ်စုကြီးကျွန်တော်လှုပ်ထားတယ်တအုပ်စုကြီးလှုပ်ထားတဲ့ဘောကယမဓမ္မမေရှုလိုမျိုးလုံးမှာလည်းရှင်းနေအောင်လို့ယမကျွန်တော်ပါရိသစ္စာပညာဆိုတဲ့၃ပုံကိုကျွန်တော်ဒီလိုရေးထားတယ်။အမှန်ကတော့စာအုပ်ထဲမှာ तू ကတပြေးညီရှိတယ်လို့ပြောတယ်။ဒါလည်းဟုတ်လားမဟုတ်လားကိုယ်လည်းမရောက်ဘူးတော့မသိဘူး။တို့ရတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့ကမျက်လုံးနဲ့မှမြင်လို့ကောင်းအောင်ပထမဇန်ဘုံကိုရောက်တဲ့ပထမဇန်ရသွားရင်ရောက်နိုင်တဲ့ပုံက၃ခုရှိတယ်။နံပါတ်၁ကဗြဟ္မပါရိသစ္စာတဲ့။ပါရိသစ္စာဆိုတာကကျွန်တော်တို့ပရိသတ်ကိုပြောတာ။ပါရိသစ္စာအဲ့ဒီမြမဘုံမှာသူကအငယ်ဆုံးပေါ့အောက်ဆုံးဘုံဆိုတော့အဲ့ဒါကမဟာဗြဟ္မာရဲ့ပရိတ်တအချွေအယံနေပါရိစာပရိတ်တပါရိတ်ဆိုပရိတ်တပရိတ်ကဒီကနေလာတယ်အဲ့တော့ပါရိတ်ကိုမှတ်ထားလိုက်ရင်မြဟာမဟာဗြဟ္မာဒီမှာပထမဇန်မှာအမြင့်ဆုံးဘုံဒီဒါကထားပါတော့နံပါတ်1 2 3ဆိုရင်သူကအမြင့်ဆုံးဘုံဆိုတော့အဲ့ဒီမှာဗကဗြဟ္မာဒီမှာနေတာအမြင့်ဆုံးပုံကျွန်တော်စာအုပ်ထဲကပုံကတော့သူက၃ဆင့်လှုပ်ထားတော့ကြည့်ရတာပိုကောင်းတယ်လေအပေါ်မှာမဟာဗြဟ္မာဆိုတာကအဲ့ဒီမဟာဗြဟ္မာရဲ့အချွေအယံပရိသတ်ဒုတိယပုံကြတော့ပရောဟိတာတဲ့ပရောဟိတာပရောဟိတ်ဒီအာမဟာဗြဟ္မာကိုအကြံဉာဏ်ပေးနေတဲ့အကြံပေးအရာရှိဗြဟ္မာကြီးပေါ့ပရောဟိတ်ပရောဟိတဘုံနောက်ဆုံးကတော့အဲ့ဒီဟိုနံပါတ်3ကတော့မဟာဗြဟ္မာသူကတော့အကြီးပဲအကြီးဆုံးအဲ့ဒီမဟာဗြဟ္မာဆိုတော့တခြားမဟုတ်ဘူးကျွန်တော်တို့ဟိန္ဒူတွေကိုးကွယ်တဲ့ဗြဟ္မာတွေကသူကအဲ့ဒီမှာနေတဲ့ဗြဟ္မာတွေသူကကိုးကွယ်တာဒါပေမဲ့သူတို့အယူဆကသူတို့ရဲ့ God တွေကအဲစင်နမောင်းတို့နှာခေါင်းကြီးနဲ့အလက်တရာ9ခု10ခုခေါင်းက3လုံးအဲသူကဆိုပောက်ခဲ့ရှောက်ပြီးလုပ်တာဒါပေမဲ့သူတို့ရဲ့ God တီပါလဲဆိုရင်အဲမဟာဗြဟ္မာကိုသူတို့ကကိုးကွယ်တာအဲ့ဒါကဟိန္ဒူဘာသာမြတ်စွာဘုရားမပွင့်ခင်တော့အဲ့ဒီမဟာဗြဟ္မာကြီးဝါဒကပြမနာဝါဒခေါ်တာပေါ့အဲ့ဒါတိတ်ပြီးတော့က
လွှမ်းမိုးနေတဲ့အတွက်ကြောင့်မြတ်စွာဘုရားတောထွက်တဲ့အခါမှာလည်းသူ့ကိုသင်ပေးတဲ့ဆရာတွေကအဲ့ဒီယူပါဝါစရဇန်၅ခုတွေပဲသင်ပေးတယ်။နောက်ဆရာကြတော့မှသူ့အယူပါဝါစရဇန်တွေကိုသင်ပေးတယ်မြတ်စွာဘုရားရက်ပိုင်းတွင်းခဏလေးရသွားတယ်။ဒါပြီးခဲ့တဲ့အတိတ်ဘဝကမြတ်စွာဘုရားဒါလေးကျင့်ထားပြီးသားဆိုတော့အဲ့ဒီမဟာဗျမအမြင့်ဆုံးအောက်ဆုံးကပြောမယ်ဆိုရင်ဗျမပါရိသဇာဗျမပရောဟိတ်မဟာဗျမသူတို့ကြတော့အသက်တရာရှည်လင်းတော့တန်းနဲ့ချီမပြောတော့ကျွန်တော်ကခုနစာတုမဟေတောတာရင်းသားတို့ကလူအသက်နဲ့ဆိုရင်ခါ6တန်းတို့36တန်းတို့144တန်း556တန်းဒါတွေကနံပါတ်တွေပြောတာသူတို့ကြတော့အသက်ကရှည်လင်းတော့တန်းနဲ့ချီမပြောတော့ဘာနဲ့ပြောလဲဆိုတော့ဟိုတော်တော်ကကျွန်တော်ပြောခဲ့တယ်လေအသက်တွေမှာကျွန်တော်ကစုတ်ကရှိတယ်တက်ကရှိတယ်အဲ့ဒီတဲ့တွဲကိုကျွန်တော်ကဘာခေါ်လဲအန္တရာကအန္တရာကအဲ့ဒီဟာမျိုး64ခုအဲ့ဒါကိုအတင်ချေရကအဲ့ဒီအတင်ချေရက4ခုကိုမဟာကပ္ပဒီလိုကျွန်တော်ခေါ်တော့ဒီမြန်မာတွေကတော့အသက်ကရှည်လင်းတော့ကျွန်တော်တို့ကအဲ့ဒီအတင်ချေရကနဲ့ကျွန်တော်ပြောတယ်64ကအဲ့64ကမှာအနိုင်ဆုံးဖြစ်တဲ့ပါဠိတစ္ဆာဒါရဲ့3ပုံတပုံ3နဲ့စားလိုက်3နဲ့စားလို့ရှိရင်23နဲ့3ပိုင်းတစ်ပိုင်းရတယ်အဲ့ဒီသူတို့ရဲ့အသက်ဒီမြမပါရိသ္သာဒီအန္တရကကအတင်ချေရကက23 3ပိုင်းတစ်ပိုင်းကြံတဲ့အတွက်ကြောင့်သူတို့ကအခုဘဝအခုအချိန်ကနေတွက်မယ်ဆိုရင်အယိမရိယဖျားကိုမှီတယ်တဲ့ဒါကြောင့်မို့ဓမ္မမေရှင်တို့ဓမ္မထအာထုတ်လို့ပထမဆန်းရသွားပြီဆိုရင်တော့တေချာပေါက်အရင်မရိယဖျားကိုမှီပြီတဲ့ဖူလဲဖူရမယ်တရားလဲနာရမယ်အဲ့တော့အကယ်လို့ကိုကဝိပဿနာတွေလုပ်တဲ့လုပ်နေတဲ့အချိန်မှာတခါတဲ့တမထာလေးပါပေါအောင်လုပ်သွားလို့ပထမဆန်းရသွားပြီဆိုရင်အဲ့ဒါအမျက်ပဲလေထီပေါက်တာပေါ့အဲ့တော့တေချာပေါက်ပုထုရှင်နဲ့သွားတာတောင်မှအရင်မရိယဖျားနဖူရပြီဆိုလို့ရှိရင်တရားရဖို့တိတ်ပြီးတော့လွဲကွာလဲသွားပြီပေါ့အဲ့ဒါကြောင့်မလို့ကျွန်တော်ကဒီပါဠိတစ္ဆာသူက၃ပုံ၃ပုံသူက၃ပုံ၂ပုံသူကအသင်ချေတကအဲ့လိုကျွန်တော်တွက်သွားတယ်ဒါရီကသူတို့အသက်ရှည်တာကိုကဘာမှလည်းလွတ်လို့မရဘူးအဲဒါကိုကသိထားယုံပဲအဲ့တော့ဘယ်သူကဘာခေါ်တယ်ဆိုတာကလေဓမ္မပါဠိတစ္ဆာမဟာဗျမရဲ့အလုံချွေးပရိတာပရောဟိတာဆိုတာကသူအတိုင်းမင်းကံပရောဟိတ်အရာမဟာဗျမဆိုတဲ့ဗျမအတိယမှာကဟိန္ဒူတွေကိုးကွယ်တဲ့ God ကအဲ့ဒီမဟာဗျမတွေကိုသူတို့ကကိုးကွယ်ကြတယ်အဲ့တော့ဒုတိယဆန်ပထမဆန်၃ပုံပြီးတဲ့ခါကျတော့ကျွန်တော်ကဒုတိယဆန်၃ပုံကျွန်တော်ကတက်ပေါ်တက်လာပြီပေါ့သူတို့ကလေထဲမှာနေကြတဲ့ပုံကိုယ်တွေလေအဲ့တော့ဒါဒုတိယဆန်သူလည်းအဲ့လိုပဲတဲ့၃ပုံရှိတယ်တဲ့တအုပ်စုတယ်ပေါ့အဲ့တော့တအုပ်စုတယ်ဆိုတော့တချို့ကဘာသာပြန်တော့တပြေးညီတဲ့ကျွန်တော်ကတော့တပြင်းကြီးတော့မထင်ဘူးတပြင်းကြီးဆိုရှုပ်ကုန်ဘောမင်းကဘာလဲမင်းနေရာချစ်လို့ Who are you? I am from first person ပြောနေရရှုပ်တယ်လေအဲ့တော့ကျွန်တော်ထင်တယ်သူတို့ဆိုအစ်စ်တဲ့နောက်စာထဲမှာလည်းပြောထားတယ်လေဓမ္မမိတ်ဆွေတို့ဒီမှာတရားကြည့်နေတော့အဲ့ဒါကြောင့်ကျွန်တော်တခါတခါမကြိုက်တာလေရေးထားတယ်သူတို့ရှေ့ကနေပြီးတော့မြမဘုံနေဟာတဲ့တစ်ခုနဲ့တစ်ခုမြမဘုံနေဟာတစ်ခုနဲ့တစ်ခုယူဇနာပေါင်း9,000 กว่าတယ်လေပြောတယ်ပြီးတော့ဒီဇန်နေရတဲ့ရောနေတယ်ပြန်ပြန်မှာအတူတူရောနေတယ်ဆိုတော့အရှိကပြောတဲ့စကားနဲ့အနောက်ကပြောတဲ့စကားမတူတော့လေကျွန်တော်အဲ့ဒါတွေတော့ကျွန်တော်ခေါင်းထဲမှာကျွန်တော်မထားဘူးဒါကြောင့်လဲကျွန်တော်ပုံဆွဲတော့ကျွန်တော်တစ်ထပ်စီပဲဆွဲထားတယ်ဟာ तू ပြောတဲ့အတိုင်းပဲလေ तू ပြောတဲ့ user မြန်မာပုံနေရတဲ့တစ်ခုနဲ့တစ်ခုတဲ့ user ပေါင်း9,000 กว่าတယ်ဆိုတော့ဘာဖြစ်လို့တပြင်းကြီးလို့ပြောနေတယ်ဒီမှာshare statement and not similar သူတို့ကတို့ clash ဖြစ်တယ်တော့အဲဒါကြောင့်ကျွန်တော်ကတခါကျရင်ဗုဒ္ဓဘာသာမှာအဲ့ဒါတွေကဘာသာပြန်သွားတဲ့ပုံကိုရဲ့ဟိုပေါ့တတိမထားပဲနဲ့သူကအမှတ်တမဲ့နဲ့ဘာသာပြန်ပြီးအမှတ်တမဲ့နဲ့ရေးလိုက်တဲ့ခါမှာအဲ့လိုဒီပြဿနာတွေကတက်လာအထောင်ကျွန်တော်ကဘုံစီပဲကျွန်တော်ထားတယ်တို့ရတယ်စာမွက်ဖြစ်ရင်တော့ကျွန်တော်ပြောလို့သွားမဖြစ်ဘူးကြာမှာဟုတ်တယ်လေကျွန်တော်အမှတ်ပေးတယ်မဟုတ်တော့ပြီးမှသူကစာအုပ်ထဲမှာပိုင်ပါတဲ့အတိုင်းပဲရေးရမှာဟုတ်တာမဟုတ်တာသာထားအဲ့ဒါကျွန်တော်ပြောတာပါစာတက်တန်နဲ့စာအောင်နာတခြားစီစာအောင်နာကဒါတွေဟုတ်ဟုတ်မဟုတ်စာအုပ်ထဲမှာရေးတဲ့အတိုင်းကိုရေးမှအမှတ်ရဒါမျိုးကိုကကိုအပြီးဓမ္မကိုလေ့လာတဲ့အခါမှာကျွန်တော်ခဏခဏပြောတယ်မျက်စိမှိတ်ပြီးတော့မလေ့လာရဘူးအပြီးဓမ္မကိုလေ့လာလို့ရှိရင်မျက်စိဖွင့်ပြီးတော့လေ့လာစာအဲ့လိုဝေဖန်တတ်ရမယ်တဘာဝကြသလားကြောတတ်တာဒီလိုဒီလိုလက်တပြေးစတဘာဝမကြတဘာဝမကြရင်ကိုကကိုတော့သွားပြီးတော့ညင်းမြင်ကိုကကိုတော့မှတ်ထားလိုက်ဒါကိုကျွန်တော်ပြောတာမျက်စိဖွင့်ပြီးတော့နာကျွန်တော်ကစာသင်မှဖြစ်တာဒါမှညံတက်တာလေအဲဒါပေမဲ့လို့ကျွန်တော်ကကျွန်တော်မျက်စိမိတ်ပြီးတော့ပဲပြောရမယ်
့ဒုတိယဈာန်ဒီဒီလိုဒီလိုတစ်ခုပဲထူးခြားတာကအဲ့ဒီဒုတိယဈာန်ကိုရောက်သွားပြီဆိုလို့ရှိရင်ဒုတိယဈာန်ရတဲ့မြန်မာလေးဒီဒုတိယဈာန်ကိုလာတယ်ဟောတတိယဈာန်ကိုကျင့်တဲ့ပုဂ္ဂိုလ်ကလည်းပဲသူကကျင့်နေတော့တတိယဈာန်အချင်းကိုကျင့်ပြီးတော့မြန်မာပြည်တော့ဒုတိယဈာန်ကိုသွားတယ်တဲ့ဟောတတိယဈာန်ဘုံမှာရှိတဲ့ဘုံကြတော့သုဒ္ဓဈာန်ဘုံကလူကမြန်မာအဲ့ဒီမှာလာဖြစ်တယ်အဲ့တော့မြန်မာအနေနဲ့ဖြစ်ရင်အဆင့်မြင့်တော်ညာလည်းပဲသူသွားတဲ့ဘုံဒီတစ်ချက်နင်းနေသွားတယ်အဲ့ဒါလေးကကျွန်တော်သတိထားမှာပေါ့အဲ့တော့ဒုတိယဈာန်မှာကြတော့ဒုတိယဈာန်ဘုံကမြန်မာတွေရှိသလိုတတိယဈာန်ဘုံကလူတွေကလည်းမြန်မာတွေကလည်းသူကမြန်မာလာဖြစ်ရင်အဲ့ဒီဘုံကိုပဲလာတယ်ဆိုတော့ဒုတိယဈာန်ဘုံကဘာတွေလဲလို့ဒီတော့ဒါတွေကတော့စာအနေနဲ့ကျွန်တော်ကလေ့လာထားတာကျွန်တော်တို့ဘက်ကတော့တိတ်ပြီးတော့ဟော apply လုပ်လို့မရဘူးနာမည်လေးတွေဘာကြောင့်ဘယ်လိုခေါ်ရဲဆိုတာပရိတ်တာဆိုတော့ကပရိတ်တာဆိုတော့နဲတာလीပရိတ်တာတော့ကျွန်တော်ကဒီမှာပြောမယ်ဆိုလို့ရှိရင်ကျွန်တော်ကာမဝါစဘုံကရှင်လိုက်မယ်ဆိုကျွန်တော်ကအနေဆုံးမို့ဆိုပရိတ်တာဘုံလို့လည်းပြောလို့ရတယ်ဒီဟာတွေကမစ္စိမဘုံဒါကအပ္ပမနာဘုံအမြင့်ဆုံးဘုံကျွန်တော်ကအဲ့တော့ပဏိတာဘုံလို့လည်းခေါ်တာပေါ့အဲ့ဒီတော့ကျွန်တော်ကအနေစားဆိုရင်ပရိတ်တာဆိုရင်အနေဟောမြန်မာဒုတိယဇံပုံဒီမှာရှိတဲ့မြန်မာဒီထဲမှာ तू ကကိုရောင်ကိုပါနဲတဲ့ပုဂ္ဂိုလ်ကိုပရိတ်တာဘာဘုံလို့ခေါ်တယ်အဲ့ဒုတိယဇံ၃ပုံမှာရှိတဲ့အနေဆုံးဘုံပေါ့ပရိတ်တာဘာဘုံပရိတ်တာဆိုနဲတာအာဘာဆိုတော့ကိုအရောင်တဲ့အဲ့ဒုတိယဇံပုံမှာရှိတဲ့မြန်မာတွေကအခြားပမာနဲ့ရှင်းလိုက်ကိုရောင်နဲလို့သူတို့ပရိတ်တာဘာဘုံလို့ခေါ်ပါတယ်အပမနာဘာဘုံအဲအပမနာဆိုမနိုင်ရှင်နိုင်ဘူးသူတို့ရဲ့ကိုယ်အယောင်ကတော့အတိုင်းရှင်မရှိအောင်ကျွန်တော်တို့အယောင်တွေထွက်တယ်ဆိုတော့ဒါကြောင့်လို့မြင့်မို့တောင်ကိုအလဲမှာအယောင်တွေဘာလို့အဖူပေါင်းရအလင်းအောင်တွေထွက်တယ်လဲဆိုတာသူတို့တွေကအယောင်တွေထွက်နေတော့ဒီမြန်မာကြီးတွေကအယောင်တွေထွက်နေတဲ့အခါကျတော့အဲ့ဒီစက်ကြောလိုက်အလဲမှာဒီလိုခါတဲ့အယောင်တွေနဲ့တောက်နေတော့သိပ္ပံပညာရှင်တွေကိုယ်တိုင်သူတို့ကြည့်လို့မရသေးဘူးဘာကြောင့်မရလဲဆိုတော့ကျွန်တော်တို့ reason ပေးဦးမယ်အဲ့တော့ဒီဒုတိယဇံပုံမှာရှိတဲ့အပ္ပနာဘုံဆိုတာအတိုင်းရှိမရှိမနိုင်ရှင်နေတဲ့အယောင်တွေထွက်တယ်။အဘတ္တရာဘုံဆိုအာဘာဆိုကိုယ်အယောင်ကနေတရတိတဲ့အဲ့ဒါကိုတော့အဘတ္တရာလို့ပြန်လိုက်တယ်လေနေတရတိဆိုအယက်ဆယ်မျက်နှာကိုသူကတွားပြီးတော့ပြန်ပြူးနေအယောင်အထွက်ဆုံးပဲတဲ့အဲ့ဒီဒုတိယဇံပုံနဲ့ရောက်နေတဲ့ပြန်ပါလေအဲ့တော့ဒုတိယဇံပုံမှာဆိုရင်ကျွန်တော်သိရမယ်ဒုတိယဇံပုံကမြန်မာလည်းရှိတယ်တတိယဇံဘုံကမြန်မာတွေလည်းဒီမှာလာပြီးတော့သူကကျွန်တော်တို့ပဋိသင်္ဍယူရမြန်မာဖြစ်ပါတယ်တဲ့တတိယဇံဘုံအဲသူကြတော့ဒုတိယဇံဘုံနဲ့ပိုဝေးကောင်းလာတော့သူကဘာလဲဆိုရင်အဲသူကသူ့ဘာလေးချက်သူ့ဘာဆိုပိုဝေးကောင်းသောအဲအဲ့ဒီတတိယဇံဘုံမှာလည်းပဲသူကတော့အယောင်ကနဲတယ်သူကနဲနေပြီးတော့ဟိုပိုကောင်းတယ်သူ့ရဲ့ပိုကောင်းတယ်ဒါတွေပါပဲအတိတ်ပြောတော့ပရိတ်တာသူ့ဘာဘုံတတိယဇံဘုံတွေထဲမှာတခြားမြန်မာနေရှင်ကိုရောင်နေတယ်အပမနာသူပါဘုံတခဲနဲ့အယောင်တွေထွက်တယ်ဒါအတိတ်ပဲဒီပဲလေကျွန်တော်သိအောင်လို့ကျွန်တော်ဒါလေးပြောတာဒါကျွန်တော်တို့နဲ့ကတော့ဒါကစာရီချက်ထားရင်တော့ဒါသိတာပေါ့ဒီမှာကျွန်တော်ပြောမှာကအတင်ညတ်တာဘုံနဲ့ဒါဓမ္မမေရှုလိုအဲ့ဒီချက်ကလေးကိုကြည့်မယ်ဆိုလို့ရှိရင်ပထမဇံ၃ဘုံဒုတိယဇံဘုံဒုတိယဇံဘုံမှာဒုတိယဇံမြန်မာနဲ့တတိယဇံမြန်မာတွေနေပါတယ်တတိယဇံဘုံကတော့တတိယစတုဒ္ဓဇံကမြန်မာတွေကဒီမှာလာနေတယ်အနည်းနဲ့ရှုပ်တယ်ပေါ့ကိစ္စမရှိပါဘူးအဲ့ဒါပြီးတဲ့အခါကျတော့နောက်မြန်မာတွေကြံသေးတယ်အဲ့မြန်မာတွေကြံတော့နောက်ဘုံကြတော့ကျွန်တော်ကဒီစတုဒ္ဓဇံဘုံဒါပေမဲ့သူကလာနေတာပြင်စမဇံကပြန်စမစံရထားတဲ့မြန်မာတွေကစတုဒ္ဓဇံဘုံကိုလာနေတယ်။ဒါကြောင့်မလို့ဘုံနေနဲ့ပြောရင်တစ်ဆင့်တစ်ဆင့်နဲသွားတဲ့အကြောင်းတခါကြရင်ကျွန်တော်ကဇံကို၄ပါးတော့၅ပါးလို့ဆိုတဲ့အဲ့ဒီဝေါ်ဟာရအတုံးနှုံးကဖြစ်လာကြတယ်လေ။အဲ့တော့ဒါကတော့ထတော့ပြောကျင်တာကလေအဲ့ဒီစတုဒ္ဓဇံဘုံစတုဒ္ဓဇံဘုံဆိုတော့စတုဒ္ဓပြန်စမစံရထားတဲ့လူတွေမြန်မာတွေလာနေတာ။အောက်ဆုံးဘုံကတဲ့အတေညတ်နဲ့ဝေဟခိုးတဲ့အဲ့ဒါကအတိတ်အရေးကြီးတာဒါက apply လုပ်လို့ရတယ်ဒီနာမည်တွေသိတာကတော့ကျွန်တော်တို့သုတမယဉာဏ် knowledge တော့ရတာပေါ့ဒါပေမဲ့ကျွန်တော်နဲ့သိပြီးတော့ apply မဖြစ်ဘူးအတင်ညာတာကိုပြောကြပြောပြခြင်းတို့အဲ့တော့စုဒ္ဓဇံမှာသူက level နှစ်ခုရှိတယ်ဒီမှာကဝေဟဖို့ဒီအတင်ညာတာ
အတင်ညတ်ကျွန်တော်အဲ့လိုခေါ်ပါလေအဲ့ဒီအပေါ်ကြတော့မှသုဒ္ဓဝါဒ၅ဘုံနဲ့လာမယ်သုဒ္ဓဝါဒ၃ဘုံအဲနောက်၂ဘုံအဲ့ဒုလာမယ်တထားလိုက်ဦးကျွန်တော်ကတော့၃ဘုံအဲ၄ဘုံသုဒ္ဓဝါဒဘာလို့သုဒ္ဓဝါဒခေါ်လဲဆိုတော့ကျွန်တော်လေ့လာပြောပြချင်တာကပြင်းမဲ့ပင်ဒီသုဒ္ဓဇံရတဲ့ပြင်းစမဇံရတဲ့ပုဂ္ဂိုလ်ရဲ့သုဒ္ဓဇံဘုံကိုလာမယ်သုဒ္ဓဇံဘုံကဒါကြီးကသုဒ္ဓဇံဘုံပေါ့ဓမ္မမိတ်ရှင်တို့ကနည်းနည်းတော့ရှုပ်ကုန်ပါပဲဒါမှမဟုတ်ဒီဘုံนี่ကတော့ textbook ကိုဖတ်လိုက်လို့ရှင်တော့ပို့ပြီးတော့ရှင်းသွားတော့ပေါ့လေသုဒ္ဓဇံဘုံအဲ့ဒီဘုံမှာလာတဲ့ပုဂ္ဂိုလ်ကပြင်းစမဇံရတဲ့ပြင်းစမဇံရတဲ့ပုဂ္ဂိုလ်ဒီမြမလာဖြစ်ရင်သုဒ္ဓဇံဘုံမှာပဲလာဖြစ်တယ်နှစ်ဦးရှိတယ်တဲ့အောက်ဆုံးကအတင်ညတ္တဝေဟဖို့နှစ်ဦးစလုံးကတော့ကျွန်တော်တို့ဘာခေါ်လဲဆိုရင်နဲတဲ့အစင်မဟုတ်ဘူးเนาะပြင်ဆင်မဆံကိုရပြီးပြီဒီပါဝစရဘုံကအမြင့်ဆုံးငါပြင်ဆင်မဆံကိုရပြီးတော့မြမလာဖြစ်လို့ရှိရင် either အတင်ညတ္တ or ဝေဟဖို့ဖြစ်တယ်အဲ့ဒါမျိုးကျွန်တော်အရင်သိထားအဲ့တော့ပြင်ဆင်မဆံရတဲ့ပြင်ဆင်မဆံအကျင့်ကိုကျင့်ထားတဲ့ဒါအကျင့်เนาะပြင်းစမဇံကုသိုလ်ပေါ့ပြင်းစမဇံကုသိုလ်ကျင့်ထားတဲ့ပုဂ္ဂိုလ်ဒီမြမလာဖြစ်ရင်သုဒ္ဓဇံဘုံကိုတခုတစ်ဆင့်နှိမ့်ရသုဒ္ဓဇံဘုံမှာလာပြီးတော့ဖြစ်တော့အတ္တညတ္တနဲ့ဝေဟဖို့အဲ့ဒီမှာကျွန်တော်တို့ကဘာပြောရှင်လဲဆိုရင်သူတို့နှစ်ဦးစလုံးကပုထုရှင်တွေဟောပုထုရှင်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကတရားအားထုတ်လို့တမထတွေတက်တက်လို့လို့ပြင်းစမဇံရသွားတယ်တရားလို့မရသေးဘူးသောတာပန်မဖြစ်သေးဘူးပြင်စမဇံရပြီတည်လို့ရှင်တေချာဘဝေရဖို့ပုံသွားလူပုဂ္ဂိုလ်เนาะပုထုရှင်ပြင်စမဇံရတယ်တည်လို့ရှင်ဝေဟဖို့သွားတယ်ဒါပေမဲ့လို့အခြားတဦးကတော့ပြင်စမဇံရတယ်ပုထုရှင်ပဲအတင်ညတ်တတ်ဖြစ်သွားတယ်အဲ့ဒါလေးကိုကျွန်တော်ပြောပြခြင်းတမထလုတ်တယ်ဆိုတာတိတ်ကြောက်စရာကောင်းအဲ့တော့လူပြင်မှာလူတယောက်ကပြင်စမဇံကိုသူကျင့်နေတယ်အောင်မြင်သွားပြီတဲ့ပြစ်စမဇံရတော့ပြစ်စမဇံရပြီဆိုလို့ရှိရင်သူကတော်တော်ခီးပောက်နေပြီသူကလူတွေရဲ့စိတ်အကြောင်းကိုလည်းသူကသိတယ်တချို့ဆိုလို့ရှိရင်ကျွန်တော်တို့ရှေ့ခုနှစ်ရဲ့ဘာဖြစ်မယ်နောက်အကုန်သိလာတော့သူမှအစွမ်းနေရရှိတယ်တကောအဲ့ဒီတွေကများလာတဲ့အခါကျတော့သူကဘလို့တွေစိတ်ကူးပောက်လာလဲဆိုရင်နှစ်ယောက်ဆုံးကတော့ကျွန်တော်ပုထုရှင်เนาะဒါကိုကျွန်တော်ရှင်းပြဘာကြောင့်တချို့ကအတ္တဉာဏ်သာသွားတယ်ဘာကြောင့်ဝေရဖို့သွားတယ်ဆိုတော့ကျွန်တော်ပြောပြခြင်းလို့အဲ့တော့ပုထုရှင်တွေဖြစ်နေတော့တယောက်ကတော့ပြစ်စမဇံဟိုးပဲသူကလေ့ကျင့်ပြီးတော့သွားတယ်တည်သွားတဲ့အခါမှာဝေရဖို့သွားတယ်အဲဒီမှာပြစ်စမဇံလူပြင်မှာပုထုရှင်ဖြစ်ပြီးတော့ဘာစိတ်ကူးတွေပေါက်လာလဲဆိုရင်သူကဘာမြင်လဲဆိုတော့ဩအခုငါတို့တွေဖြစ်နေတဲ့သင်္ခါရတရားဒီဟာစိတ်ကြောင့်ဖြစ်လာတာအကယ်လို့ငါ့ရဲ့ကိုယ်ခန္ဓာမှာစိတ်မရှိဘူးဆိုလို့ရှိရင်စိတ်ကဥဆောင်နေတော့စိတ်မရှိဘူးဆိုရင်ကိစ္စပြီးသွားပြီပေါ့ဟဲ့သူတွေးနေတာလीအဲ့စိတ်ကအရာရာကိုနှောက်နေတာတန်ត្រာမှာလည်းနေရလဲစိတ်ကြောင့်ပဲဒီစိတ်ကတော်တော်မကောင်းတာဒီစိတ်မရှိတဲ့နေရာရှိလို့ရှိရင်တော့ငါတွိုင်းကောင်းပဲဆိုပြီးတော့အတွေးတွေပေါက်ပြီးတော့အဲ့ဒီမှာ तू ကပြင်စမဆံကိုအာယူပြီးတော့ရထားတဲ့တမာတိနဲ့ဒီမကောင်းဒီစိတ်ကိုငါဖြောက်ရမယ်စိတ်ဆိုတာကနှစ်သက်အပ်သောအရာမဟုတ်ဘူးဒီစိတ်ကြောင့်တန်ត្រာလဲရဆိုတော့စိတ်ကိုသူကတခါတည်းယုံမုံအောင်သူကတရားတွေပြန်ရှုတာတရားတွေပြန်ရှုတော့အဲ့ဒီဘက်ကတေဝါတဲ့ကမှာအတ္တဉာဏ်တက်ကိုတွားရောတိအတ္တဉာဏ်တက်ဒီပြစ္စမဆံရဖို့ကဒီပုဂ္ဂိုလ်ကတိဟိတ်ပုဂ္ဂိုလ်ကြီးတိဟိတ်ပုဂ္ဂိုလ်ကြီးကတေလဲသွားရောပဋိသင်္ဍေစိတ်ကိုယူတဲ့အခါမှာဟဲဒီကအာဟိကုတလဝိဘက်ဥပိ္ပခတန်တိရဏစိတ်ကိုယူပြီးတော့အတ္တဉာဏ်တဘုံကိုတောက်သွားရောသူကနံကိုတတ်တာနံကိုမုန်းတိတဲ့အာတိတတိတ်များလာတဲ့အခါမှာသူ့ကိုဂိုက်တိုင်းလုံးမဲ့ဆရာကအနာမရှိတဲ့အခါကျတော့ဉာဏ်ဒီနံနေမရှိရင်ဘဝဟာအမတန်ကောင်းတယ်ဆိုတဲ့အာတိတစိတ်အာယုရောက်သွားတဲ့အခါမှာအာတဉ္ဇတဘုံကိုမြန်မာအနေနဲ့သွားဖြစ်တယ်။အဲသေတဲ့အခါမှာမသေခင်ကတော့တိဟိတ်ပုဂ္ဂိုလ်ကြီးကျင့်ထားလဲရတာတခါတည်းအနှစ်နဲ့အကာက
တေလဲတေသွားရောဒီညာဟာနာဟာရှိရင်မကောင်းဘူးဆိုတဲ့အတွေးကြောင့်အဲ့ဒီအာဟိတ်ကုသလဝိဘကဝိဘကတဏ္ဍာစိတ်ပဋိတန်တစိတ်ကိုအမိပြု၍ပြန်မာသွားဖြစ်စောညာလဲအတင်ညတ်တဘုံသွားဖြစ်တယ်။ဒါဖြင့်အတင်ညတ်တဆိုတော့ဘာလဲ။အဆိုတာမရှိတာ။တင်ညာဆိုတာသိတာ။သိတဲ့နံတရားမရှိတာဆိုတော့နံမရှိတော့အဲ့ဒီပုဂ္ဂိုလ်ကြီးဟာလူဘဝမှာတရားအားထုတ်လို့တေဝါရင်တေဝါတဲ့အခြေအနေအတိုင်းအသင်္ကတ္တဘုံအဲ့ဒီကိုခန္ဓာကြီးနဲ့တွားပြီးမြန်မာဖြစ်မဖြစ်နိုင်ဘူးမြန်မာဖြစ်တဲ့ခါကျသူ့ကိုခေါ်တော့နာမရှိဘူးဒါလည်းအမှန်အသင်္ညာနာမရှိဘူးလေရုပ်မထုပဲအဲ့ဒါလည်းအသင်္ညာပဲဒါပေမဲ့လို့မြတ်စွာဘုရားကတိတ်တော်တာရောထွေးသွားမှဆိုလို့ဒါလည်းအသင်္ညာပဲဒါလည်းအသင်္ညာပဲဒါပေမဲ့ तू ကသတ္တဝါဖြစ်တဲ့အတွက်ကြောင့်မြတ်စွာဘုရားကနာမရှိတော်လည်းပဲအဲ့ဒီမြမအတေကောင်ကြီးဟာသတ္တဝါဖြစ်တဲ့အတွက်ကြောင့်အတင်ညာနာမရှိဘူးဒါပေမဲ့ तू ကတတ္တာသတ္တဝါမြမဒါကြောင့်အတင်ညာတတ္တာလို့ဆိုတာအဲ့လိုပြောတယ်အဲ့ဒါကိုမြမမှုပြလိုက်တော့အတင်ညာတတ်အတင်ညာတတ်ဒီလိုဖြစ်သွားဓမ္မမိတ်ဆွေတို့ကျွန်တော်သိပြီအဲ့တော့ဘလောက်အသေးနာဖို့ကောင်းတယ်ဒီဟိပုဂ္ဂိုလ်ကြီးဖြစ်တယ်တမထရီနင်းလုတ်တယ်အတွေးခေါ်ရင်မှားသွားတော့နာမရှိရင်ကောင်းမယ်လို့အာတိတစိတ်ဆန္ဒလေးလည်းများသွားရောသေလဲသေရောအာဟိတ်ကုတလဝိပက်ဥပက္ခတန်တိရဏစိတ်ကိုပဋိတန်တစိတ်ယူပြီးတော့ဗြဟ္မာဘုံမှာဘာမှအတုံးမကြတဲ့အတင်ညာတတဗြဟ္မာကြီးတွားဖြစ်တော့မြတ်စွာဘုရားကတွားပြီတဲ့ဒါကြောင့်မို့သူ့ကိုသင်ပေးတဲ့ဥဒကနဲ့အာလယမှာတူဦးကတော့အဲ့ဒီအတ္တညတဘုံကိုရောက်သွားပြီတရားဟောလို့မရတော့ရောက်မြတ်စွာဘုရားသူတရားတူးလဲရအောင်ငါဘယ်လိုတွေဟောရမလဲသူ့ဆရာတွေနှစ်ပါးနှစ်ဦးကိုတွားတွေ့တယ်ဒါပေမဲ့တဦးကနေရတေဝရဲတဦးကခုနေကတေဝရဲရှိတယ်တယောက်ကအတ္တညတဘုံတခုကတယောက်ကအရူပဘုံရောက်နေတယ်တဲ့အဲ့ဒါကြောင့်မြတ်စွာဘုရားတွားပြီတဲ့သာသနာနဲ့ဝေးသွားပြီအဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကနောင်ဘုရားတွေကိုအကုန်လုံးပြန်ပြီးတော့လူပြေကိုဆင်းလာကြအောင်ပါသူပြန်ဖြစ်ပြီးတော့ကျွန်တော်တို့ဓမ္မမိတ်ဆွေတို့ပဲယုံကံပြီးတော့ဒုက္ခတွေနဲ့ဘလောက်အသေးနာဖို့ပေါ့နော်တမထချင်းလို့ရှင်သတိချရတယ်ဆရာကအနားမှာရှိမှာစိတ်ကအတိတ်လွယ်သိမ့်မြင်တော့သူကသူ့မှာကဒီထူးခြားချက်တွေကတမထသမားတွေကပိုးလာတာလေသူကကြည့်လိုက်တဲ့နဲ့မေကိုခန္ဓာမှာနော်မင်းဘယ်နေကြမင်းတေးနိုင်တယ်လို့ပြောတယ်ဟုတ်တယ်တေးတာပဲအဲ့လိုအစွမ်းနေရှိလာတော့သူ့ကိုယ်သူအစွမ်းနေထက်လာတယ်ထင်ပြီးတော့အဲ့ဒီမှာပေါက်ကရအတွေးတွေဝင်လာတတ်တယ်ဒါကြောင့်မို့ကျွန်တော်ပြောချင်တာကအာသင်ညတ်တပြန်မာဖြစ်သွားရင်ဘလော့အသေးနာဘုံပေါင်းတယ်ပြင်စမဆန်ရပြီးတော့အဲ့ဒီအောက်ဆုံးမှာသူကဖြစ်သွားတယ်ဟာဒီဝေဟဖုံမှာရတယ်ပုထုရှင်တော့ဘာတရားထူးမှမရဘူးပြင်စမတန်ရရင်အဲ့ဒီပုဂ္ဂိုလ်ကပြင်စမဆန်ရလာတဲ့အချိန်ကြောင့်ဒီဝေဟဖုံဘုံကနေပြီးတော့သူကသူ့ဟာသူတရားတွေဆက်အားထုတ်ပြီးတော့သူကတရားထူးရသွားတယ်အဲ့ဒါတတိယကျွန်တော်တို့ကဝေဟဘုံပုံကြောင့်ရှင်ဒါပုထုရှင်ပုံနေတဲ့မှာအမြင့်ဆုံးပုံတိတဘုံဆိုပြောလာလိမ့်မယ်အဲ့ဒီတိတဘုံရောက်တဲ့ပုံကိုယ်တွေကဘယ်တော့မှအောက်ကိုပြန်မဆင်းဘူးတဲ့သူ့ဟာသူပုံတင်ဆံပြီးတော့တက်သွားကြတယ်အဲ့တော့ကျွန်တော်သိရမှာကအဲ့ဒီသုဒ္ဓဇံဘုံမှာရောက်တဲ့ပုံကိုယ်ကြီးပိစမဇံကုသိုလ်နဲ့ရတဲ့မြမာတွေဒါလေးတစ်ချက်ကျွန်တော်မှတ်ထားရမယ်ကိုရတဲ့ကုသိုလ်ရဲ့တစ်စင်းနေပြီးတော့ဘုံကိုသွားတယ်အတိညာတကနဲ့ဝေဟဘုံနဲ့ဘာကွာလဲဆိုရင်ပုထုရှင်နေပဲဒီပုထုရှင်ကသူကဇန်ဘုံစင်ဆံပြီးတော့တရားထူးရသွားတယ်ပုဂ္ဂိုလ်ဟိုဘက်ကပုဂ္ဂိုလ်ကတော့အောက်ပြန်ဆင်းမဲ့ပုဂ္ဂိုလ်အတိညာတဘာဖြစ်လို့အတိညာတလို့ခေါ်လဲတတ္တဝါဖြစ်နေတဲ့ကြောင့်လို့အတိညာမှာတတ္တထဲရတယ်အဲ့လိုမှတတ္တမထဲရင် this is the အတိညာပဲ this is the အတိညာပဲကျွန်တော်သိရတော့နာမရှိဘူးလေobject ကိုပြောတာအဲမြတ်စွာဘုရားရောထွေးသွားမှဆိုလို့မြတ်စွာဘုရားအဲ့ဒီပုံကိုကြတော့ तू ကတတ္တဝါဖြစ်နေတယ် तू ကဒီဘုံကအသက်ပြည့်သွားရင် तू ပြန်ဆင်းပြီးတော့တတ္တဝါဖြစ်မှမလို့ तू အတ္တညာတတ္တာလို့မြတ်စွာဘုရားကျွန်တော်တို့တရားဟောသွားတယ်အဲ့ဒါလေးကျွန်တော်ဘုံတူတာယူရမယ်ဟုတ်ပြီရသွားပြီဆိုတော့အဲ့ဒီဘုံတွေကနေပြီးတော့သူတို့အထက်ကိုတက်သွားရင်ဒီဟာကအရိယာဟောလာပြီဟိုကျွန်တော်တို့ကပုထုရှင်ရဲ့အကြောင်းပြောတော့ပုထုရှင်ကပြင်စံပြန်ရရင်ပုထုရှင်ကနှစ်ဦးဖြစ်နိုင်တယ်ဝေဟဖို့ရရင်ရမရရင်အတ္တညတ်လူပြေမာတင်ပြင်စံပြန်လဲရသွားပြီသောတာပန်တရာဂံအနာဂံဘာညာတွေဖြစ်မရသေးဘူးအနာဂံလည်းဖြစ်ရမယ်ဟော
လာပြီနော်လူပြည်မှာပြစ်စမဇန်လဲရတယ်သူကတရားရင်ကျင့်လက်လို့လောကုတ္တရာဘက်ကလည်းအနာခံရပြီဆိုလို့ရှိရင်တဲ့အဲ့ဒီပုဂ္ဂိုလ်တို့ဒီတည်သည်ရှိတော်တဲ့အဲ့ဒီတုဒ္ဓဝါဒ၅ပုံဘာကပြူဟာလေးအဲ့ဒီပုံမှာရှိတဲ့မြမာတွေဒီအကုန်လုံးကအရိယာတွေအဲ့တော့အရိယာတော့မှဆိုအထက်တန်းစားအရိယာသောတာပန်နေမရှိဘူးဒရာဂန်နေမရှိဘူးအနာဂန်နဲ့ယဟန္တာတစ်ခုခုဖြစ်ရအဲ့တော့ယဟန္တာကတော့လူပိဟနေပြီးတော့ယဟန္တာဖြစ်ပြီးတော့ဒီလိုမသွားဘူးဒါသဘောပေါက်အောင်ယဟန္တာဖြစ်ပြီးတော့ဆိုပြိနိဗ္ဗာန်ဆင်နိုင်ပြီနိဗ္ဗာန်တန်းသွားပြီလေမရောက်တော့ဘူးလေအဲ့တော့ကျွန်တော်သိရမှာကဒီမှာကယဟန္တာရှိတယ်ဆိုတော့ဒီပုံမှာနေနေတဲ့အနာဂံမြမာကြီးဒီတရားတွေဆက်ကျင်ရင်းနဲ့သူကယဟန္တာဖြစ်သွားတာကိုပြောတာလူပိဟနေတော့ယဟန္တာဖြစ်တဲ့ပုံကိုယ်တွေဒီပြိနိဗ္ဗာန်ပြုသွားရင်ဘယ်တော့မှဒီမသွားတော့ဘဝချုပ်သိမ်းသွားပြီဒါလေးကိုကျွန်တော်သတိထားရမယ်ဒီမှာယဟန္တာလို့ရေးထားတယ်ဆိုတာကဒီတုဒ္ဓဝါဒဘုံမှာရှိတဲ့ပုဂ္ဂိုလ်ကြီးနှစ်ဦးပဲရှိတယ်အနာဂံသို့မဟုတ်ယဟန္တာယဟန္တာဒီအခြားဘဝပြောင်းလာတော့ယဟန္တာမဟုတ်ပါဒီတုဒ္ဓဝါဒဘုံမှာအရင်တော့ရှိနေတဲ့အနာဂံတို့ဒီတရားတွေကျင့်သွားတဲ့ယဟန္တာဖြစ်သွားလို့အတက်ကလည်းမတည်နိုင်သေးလို့ပြိနိဗ္ဗာန်လည်းပြုလို့မရသေးလို့အတက်တရားအရှိန်မလို့သူကယဟန္တာအနေနဲ့ဆက်ရှိနေတာလူဘဝနဲ့တေဝိုင်းတော့အနာဂံဖြစ်ပြီးလို့ရှင်ဒီကိုရောက်တယ်ဥပမာအဖြစ်ကျွန်တော်တရားစာအုပ်တွေဖတ်တဲ့အခါအနာဂံဆရာတက်ကြီးဆိုတော့ကြားမှုတာပေါ့အနာဂံဆရာတက်ကြီးဆိုတာကလေကျွန်တော်တို့ဒီဟောပါဝေဘူးဆရာတော်ရဲ့တပည့်အဲ့ဒီအနာဂံတက်ကြီးရဲ့ဆရာတက်ကြီးရဲ့တပည့်ကဆရာဥပခင်ဆရာဥပခင်ရဲ့တပည့်ကဆရာကိုင်းကဒီလိုလာကြတယ်လေအဲ့တော့အဲ့လိုတွေလာကြရခဲ့တာဦးအဲ့ဒီအနာဂံဆရာတကြီးဆိုသူ့စာအုပ်ကိုဖတ်ကြည့်တိတ်ဆိတ်မစားအောင်ကောင်းတယ်အဲ့တော့အဲ့ဒီပုဂ္ဂိုလ်ကြီးကဒီဘဝမှာလည်းသူကသူ့ကိုယ်သူတရားဟိုနေမပြီးသေးပါဘူးဆိုတော့အနာဂံတော့သူကဝန်ခံတော့အခုအဲ့ဒီပုဂ္ဂိုလ်ကြီးဒီသုဒ္ဓဝါဒ၅ပုံမှာတပုံပုံမှာရှိမှာပေါ့အနာဂံနေနဲ့အဲ့တော့သူတရားကြင်ကြောက်ဆိုလဲယဟန္တာဖြစ်ရင်ဖြစ်ပလားမပြောတတ်ဘူးပေါ့အဲ့တော့အနာဂံနေသေးလို့ရှိရင်သုဒ္ဓဝါဒပုံကိုပဲတွားရတယ်တွားရရှိပြီးတော့အဲ့ဒီကနေပြီးတော့ပဲယဟန္တာဖြစ်ပြီးတော့ပြိနိဗ္ဗာန်ပြုရိုးရှိအဲ့ဒါလေးကိုကျွန်တော်သိထားတယ်အဲ့တော့သုဒ္ဓဝါဒ၅ပုံဆိုတာကဘာဖြစ်လို့၅ပုံกว่าနေပြီလဲဆိုတော့အနာဂံအဖြစ်ကိုကျင့်တဲ့အခါမှာတတဝရိယတတိတမာတိပညာအဲ့တူတစ်ခုခုကိုထူးချွန်ပြီးတော့ဖြစ်လာလို့ရှိရင်ဘုံကိုတွားတယ်တတကိုအထူး specialize လုပ်ပြီးတော့ကျင့်သွားလို့အနာဂံဖြစ်ရင်အဲ့ဒီသုဒ္ဓဝါဒ၅ပုံကအောက်ဆုံးပုံပါဝရိယတတိတမာတိပညာအဲ့လိုတွားကြတယ်ဒါတွေကတော့ကျွန်တော်တို့ကသိအောင်တော့သိထားမယ်အဲ့ဒါခဏခဏတော့ဆောင်းဝါးမှာမေးတယ်သုဒ္ဓဝါဒမှာဘယ်ပုံကိုယ်တွေဒီအမြင့်ဆုံးလဲအပေါ်ဆုံးကအက်ကနေတာဆိုတော့ကျွန်တော်ရှိတယ်လေအဲ့ဒါတော့ကျွန်တော်လေ့လာတော့မယ်အက်ကနေတာဒါကအမြင့်ဆုံးပုံအဲ့တော့ပုထုဇဉ်ရဲ့ပုံတွေထဲမှာဆိုရင်ဝေဟဖို့ဒီအမြင့်ဆုံးကျွန်တော်တို့ဒီယူပါဝဆပုံတွေထဲမှာအမြင့်ဆုံးဒီအက်ကနေတာသုဒ္ဓဝါဒ၅ပုံဒါကျွန်တော်အမြင့်ဆုံးနေတာကျွန်တော်သိချပြီနော်အဲ့ဒါလေးကိုအမြင့်ဆုံးပုံကိုကျွန်တော်တီတာဘုံလို့ခေါ်ပါတယ်အဲ့တော့ကျွန်တော်ဒါလေးတွေနည်းနည်းဖြစ်မယ်နေရာလေးလည်းနည်းနည်းလိုချင်လို့ကျွန်တော်ကသုဒ္ဓဝါဒဘုံကိုကျွန်တော်သိသုဒ္ဓဝါဒဆိုတာအရိယာတွေကြီးပဲရှိတယ်ကျွန်တော်တို့လူဘုံကြတော့ရောနေတယ်လေသောတာပန်လည်းရှိတယ်ပုထုဇဉ်လည်းရှိတယ်သောတာပန်လည်းရှိတယ်သရဂံလည်းရှိတယ်နာယဟန္တာလည်းရှိတယ်ကျွန်တော်လူဘုံကတော့အမျိုးမျိုးအပြားပြားပုံကိုယ်တွေနေကြတော့အဲ့တော့ကျွန်တော်ကဝေဟဖို့ဆိုတာဒီမှာကျွန်တော်ပြောပြီအဲ့တော့အတ္တညတဆိုတာအာဆိုတာမရှိတဲ့တင်ညာဆိုနန္တရားတတ္တဆိုတတ္တဝါတင်ညာအရာမှာဆက်ဆုပ်တဲ့ဘာဝနာအစွမ်းကြောင့်နဲ့နာမရှိတဲ့ဘုံရောက်သွားတယ်ဝေဟဖို့ဆိုတာဝိပုလန်ဆိုပြန်ပြောတယ်ဟာသူကတော့ဒါသူတို့ဟိုဝါဟာတာဒီပေါ့ဒါတွေကတော့ကျွန်တော်တို့အတိအပဲပြန်ရင်တော့ဒီလိုလိုရှိပါတယ်ဆိုတော့ကျွန်တော်ပြောပြတယ်သုဒ္ဓဝါဒ၅ပုံသုဒ္ဓဆိုရှင်ကျေသောအာဝတ္တဆိုနေရာတဲ့အင်မတန်ရှင်ကျေတဲ့သူတော်ကောင်းကြီးတွေနေတဲ့နေရာကိုသုဒ္ဓဝါဒလို့ခေါ်ပါတယ်တဲ့အဲ့ဒီသုဒ္ဓဝါဒ၅ပုံခုနကကျွန်တော်လာတော့မယ်အဲ့ဒါလို့ကျွန်တော်ကဒီမှာလေ့လာစရာတခုရှိတာကတခုကျွန်တော်အဲ့ဒီမှာပြောပြချင်တာအောက်ဆုံးပုံကိုကျွန်တော်အဝိဟာပုံအဝိဟာပုံမြတ်စွာဘုရားကတော့အဝိဟာပုံအဲ့တော့ဘာသာပြန်တဲ့လူတွေကျွန်တော်ပြောပြချင်ပြောချင်စလုံးအမိန်အင်တာထားအဝိဟာတဲ့အဘိဓမ္မာစာအုပ်တွေကျွန်တော်လက်လန်းမိတဲ့လောက်ရှောက်ပြီးတော့ကြည့်ရအဲ့တော့ဘာသာဘာပြန်ထားလဲဆိုတော့လေစာအုပ်ဖေးရဟာကိုကူရေးပြန်
မိမိနေရာဌာနကိုမစွန့်နဲ့ပုဂ္ဂိုလ်ကြီးတွေအဝိဟဘုံနဲ့အဲ့ဒါကိုကျွန်တော်ကနည်းနည်းမှသဘောမကျဘူးအဝိဟကိုအဆရာမရှိတာဝိဟာရဆိုနေတာနေရာဘုံပိမှန်ကိုတဲ့မစွန့်နိုင်တဲ့မြမာကြီးတွေနေတာတဲ့တတ္ထတရားအကောင့်လို့ဒီသုဒ္ဓဝါဒဘုံအောက်ဆုံးဘုံအဝိဟဘုံမှာရောက်ပါတယ်ဓမ္မမိတ်ဆွေတို့ကျွန်တော်စဉ်းစားတော့ဘာသာပြန်သွားတဲ့လူတွေကလေအဲဒီလိုသူကပြန်ချလိုက်တယ်ကျွန်တော်တို့ကပြန်ပြီးတော့မေးဖို့မေးတယ်ဟုတ်ပြီအဝိဟဘုံကျွန်တော်တို့ပြန်ပြန်နေကြတယ်အရူပအတေညာတအကုဒ္ဒအခုကျွန်တော်က question ထုတ်နေတာเนาะအဲ့ဒီပုံကိုလေးတော့စာသင်လို့ရှင်မျက်စိဖွင့်ရင်သင်ပါဆိုတော့ကျွန်တော်ကထောက်ွက်တွေကိုကျွန်တော်ပြချင်တယ်ကျွန်တော်အားတော့ကျွန်တော်သဘောမတူဘူးအဝိဟအနာဂံပုံကိုเนาะတောင်းတောင်းပုံကိုတွေမျိုးအနာဂံပုံကိုဆိုတာကကာမတဏဘဝတဏတွေအားလုံးစွန့်ပယ်ထားလို့အနာဂံဖြစ်တာအဲ့ဒီအနာဂံသူတော်ကောင်းကြီးတွေကမိမိရဲ့ဘုံဘိမ့်မှန်ကိုမခွဲနိုင်မခွန်နိုင်ဖြစ်တယ်ဆိုတာတဘာဝကြပါရဲ့လားလို့မေးတော့သူတို့ပြန်ဖြေတော့စဉ်းစားရမယ်သူတို့ပြောတိုင်းကိုကျွန်တော်ယုံရမယ်ဆိုရင်သူတို့ပြန်ထားတဲ့ဘာသာအဝိဟဘုံဆိုတာတဲ့မိမိနေထိုင်ရာဒီမြမာကြီးတို့ဒီအဲ့ဒီဘုံကနေတဏှာမှမခွာဘူးတဲ့မခွဲနိုင်မခွာရဲ့ဖြစ်တယ်တဲ့ Oh my goodness ဆိုတော့ကျွန်တော်ကပြန်ပြောတယ်အရူပကိုဘာသာပြန်တော့အဆိုတာမရှိတာရူပဆိုခန္ဓာကိုအရူပကခန္ဓာကိုမရှိသောဘုံကိုအရူပဘုံလို့ခေါ်တယ်လက်ခံတယ်နော်လက်ခံတယ်တဲ့အတ္တညတဆိုတာကဒီမှာကျွန်တော်ရေးထားတာမှားပါတယ်အတ္တညတနော်အတ္တညတဆိုတာအဆိုတာမရှိတာတင်ညာဆိုတာမရှိတင်ညာမရှိသောဘုံကိုအတ္တညတလို့ခေါ်တယ်လက်ခံတယ်နော်လက်ခံတယ်အကုသိုလ်ဆိုတာဟာကုသိုလ်မဟုတ်တာရဲ့စန့်ကျင်ပဲကုသိုလ်ညာလက်ခံလားလက်ခံတယ်ဒါဖြင့်အဝိဟာဆိုတာကဘုံကိုဘာဖြစ်လို့မခွဲနိုင်မခွဲနိုင်လို့ပြန်မဲ့အစားဘုံမရှိတော့ပြန်မှာများလို့ပြန်ရင်မကောင်းဘူးလားလို့ဆိုတော့ဘာမှရှာရှင်းမနေနဲ့စာအုပ်ထဲကရေးထားတာကိုမှန်တယ်ဒါပဲပြောမယ်ဆိုရင်ဝိဟာရဆိုတာကနေတာအဲ့ဒီမြမာတွေဟာကာမတဏဘဝတဏလုံးဝမရှိတဲ့ပုံကိုကြီးတွေကမိမိနေထိုင်ရာဘုံကိုမခွဲနိုင်မခွာနိုင်တွားတယ်လို့အတိတ်ပဲပြန်လိုက်တာဟာလေအရှိရကိုလက်နဲ့ရေးခဲ့တာကိုခြေနဲ့ဖြတ်လို့ဖြစ်မသွားဘူးလားပြောရင်လည်းအတိတ်ပဲကပြောမယ်ဆိုလို့ရှိရင်ဟိုအောက်မှာရှိနေခဲ့တဲ့မြမာတွေသူ့ဘုံနေနဲ့သူနေကြတာသူ့ဘုံဗိမာန်နေနဲ့အရိယာစစ်စစ်ဖြစ်သွားပြီဆိုတော့ဘုံဗိမာန်ကိုမရှိတော့ဘူးအောက်ကမြမာတွေနဲ့ကြွာချားတယ်ဘုံဗိမာန်မရှိဘဲနဲ့လေထဲမှာနေတဲ့သူတော်ကောင်းကြီးတွေလို့ဘာသာပြန်ရင်မကောင်းဘူးလားလို့ဆိုတော့ဘယ်သူမှလက်မခံဘူးပြန်ရင်ပြန်ရင်ဘုံဗိမာန်နဲ့မနေတော့အရိယာအနာဂံများသည်အဝိဟဘုံလို့ခေါ်တယ်ဆိုရင်တိတ်ကောင်းတာပေါ့ရှေ့ကပြောသွားတယ်အနာဂံကြီးတွေသူတော်ကောင်းကြီးတွေဘာမှတဏ္ဍာကာမတဏ္ဍာဘဝတဏ္ဍာမရှိတဲ့ပုဂ္ဂိုလ်ကြီးတွေကအဝိဟဆိုတာအောက်ကမြမာတွေနဲ့လဲကွဲကွဲပြားပြားသိစေခြင်းလို့အဝိဟဆိုတာဘုံမှာမနေဘဲနဲ့ဘုံမရှိတဲ့မြမာကြီးတွေလို့ပြောမယ်ဆိုရင်အဝိဟာလေဘုံမရှိတော့ဘုံနဲ့မနေတော့သူတော်ကောင်းအနာဂံယဟန်ဒီပုဂ္ဂိုလ်ကြီးတွေပါလို့ပြောရင်ပုံမတင်တော့ဘူးလားလို့ထောက်ွက်ကိုကျွန်တော်ပြထားတယ်။ဟာဒီမှာရေးထားတာကစာအုပ်ထဲရအောင်ကျွန်တော်ကူရေးပြထားတယ်။အဲ့တော့ဓမ္မမိတ်ဆွေတို့ကလည်းဆံမွဲဖြစ်မယ်ဆိုရင်ဒီအတိုင်းသွားဖြစ်ကျွန်တော်ပြောတဲ့အချိန်ကြံ့မှာတေးကြတာပေါ့။အဲ့တော့ကျွန်တော်ပြောတာအဝိဟာဆိုတာမိမိနေရာဌာနကိုမစွန့်ခြင်းဆိုတာတော့ကျွန်တော်အနေနဲ့ personally သူတို့ဘာသာပြန်တော့မကြိုက်ဘူးလို့ပြောတာ။ကျွန်တော်စားတင်နေဆိုတာကမျက်စိဖွင့်ရင်တင်နေဆိုတာဒါကိုပြောတာသူများတွေကပြောတိုင်းကိုကလိုက်ပြီးတော့ခေါင်းငိတ်နေရင်အဲ့ဒါမျက်စိမှိတ်ပြီးတော့တင်တယ်လို့ခေါ်တာပေါ့ဒါအောင်ကျွန်တော်တို့ကဒီဥစ္စာကိုကျွန်တော်ကဒီလိုမပြန်တာသဘောမကျအတ္တပါဘုံနဲ့တပ်ပါဆိုတာပူလောင်တဲ့သဘောဒီမှာလဲသူကဘာပြောလဲဆိုတော့အဲ့ဒီမြမာကြီးတွေရတဲ့ပူလောင်ခြင်းမရှိဘူးတဲ့ဟုတ်ပါဗျာမြမာဆိုတာကလေဒေါသလည်းမရှိတော့ပူလောင်နေဆိုတာဒေါသကြီးသောတာအနုဇာဟာပူလောင်တာပေါ့သောကပရိနေဝဒုက္ခဒေါမနတဆိုတာဒါကမြန်မာတွေမှာမရှိဘူးဒီမြန်မာကြီးကဘာတွေပူလောင်နေကြရှိတယ်သူကဘာမှသောကမရှိဘူးအဲ့ဒါလိုဘာသာပြန်ဆိုတော့သူကပူလောင်ခြင်းမရှိဘူးဆိုတော့မြန်မာလည်းဖြစ်တယ်ရိုးရိုးမြန်မာတော့မဟုတ်အနာဂံမြန်မာကြီးတွေက
ပူလောင်တယ်လို့ဘာသာပြန်လိုက်မယ်ဆိုရင်တဘာဝသိမကြဘူးအဲ့တော့အတ္တဘာဆိုတာကပူလောင်တယ်လို့သဘောရှိတော့ညာလည်းပဲသူတို့မှာကပူလောင်ခြင်းမရှိဘူးလို့ပြန်လိုက်တာ misleading ဖြစ်နိုင်တဲ့အတိတ်ပဲဘာသာပြန်ခြင်းလို့ကျွန်တော်ကလည်းအဲ့ဒါသိမကြဘူးတို့ရတယ်စာထဲမှာရှိတော့ဒီတိုင်းပဲကျွန်တော်ပြောရတာပေါ့အဲ့တော့တတ္တယဘုံတုတ်တတ္တဘုံတုတ်တတ္တဆိုတာမြင်တာလေသူတို့ရဲ့အမြင်ကားတဲ့ကောင်းမြတ်သောအရှင်ရှိတယ်လို့မြမကြီးတွေကအင်မတန်ကိုချော့တယ်လှတယ်ပေါ့အတိတ်ပဲအဲ့ဒါပြီးတဲ့အခါကျတော့သူတတ္တိတဲ့အဲသူတို့ရဲ့အမြင်ကအလွန်ရှင်ကျဲတဲ့ဉာဏ်အမြင်ရှိတယ်သူတတ္တာဆိုတာတတ္တာဆိုတာမြင်တာလေတတ္တိဆိုတာကသူကကြည့်လိုက်လို့ရှင်အလွန်ရှင်ကျဲတဲ့ဉာဏ်အမြင်ရှိတယ်သမာဓိကိုတိတ်ပြီးတော့အာကောနပုဂ္ဂိုလ်တွေကအဲ့ဒီဘုံကိုသွားတယ်အကနိဌာတဲ့ကနိဌာဆိုတာအငယ်ဆုံးအကနိဒါဆိုတာအဲ့ဒီမြန်မာတွေမှာအငယ်မဟုတ်ဘူးဆိုတော့အကြီးပေါ့အမတန်နုပြိုတဲ့ပညာရမတာလွန်တဲ့ပုဂ္ဂိုလ်ကြီးတဲ့အဲ့တော့အိန္ဒြေ၅တွေလွန်ခဲ့လေ၅တွေတုဒ္ဒအစုတဲ့လင်္ကာလေးရလေအိန်ဘာဖြစ်လို့ဒီလို၅ခု꿰ပါလဲဆိုတော့တတ္တဝရိယတတိတမာတိပညာတွေပုံမှာမူတည်ပြီးတော့တုဒ္ဒဝါဒအရိယကြီးတွေတော့အရှင်းနေအရှင်းနေ꿰သွားပါတယ်တဲ့အဲ့ဒါလေးရလေဒါကျွန်တော်သိဖို့ပဲအဲ့တော့ကျွန်တော်ပြောချင်တာကအဲ့ဒီဘာသာပြန်တဲ့ပုဂ္ဂိုလ်ကြီးအဲ့လိုလိုရှိတယ်ဆိုတာလို့ပြောပြချင်လို့အဲ့တော့တောဒဝါဒပုံကြောင့်တီကောင်းစရာတဲ့လင်္ကာလေးရလေအကနိဌာတုမယာတဲ့တောဒဝါဒဖူမယာတဲ့ဖူစရာတွေရှစ်ခိုးတော့ပြောတာမဟုတ်ဘူးအကနိဌာတုမယာတဲ့အဲ့ဒီမှာပြတ်သွားတဲ့အနာဂံကြီးတွေဟာနောက်ဆုံးပရိနိဗ္ဗာန်ယဟန္တာအဖြစ်နဲ့ပဲသွားကြဒီပုံမှာဖြစ်တဲ့ပုံကိုဒီဒီပုံကအတ္တန်စီဝါလို့ရှိရင်သူကဒီသူ့နဲ့မြင်းတဲ့ပုံကိုသွားရင်သွားဒီပုံကိုပြန်မလာတော့ဘူးမြင်မြင်သွားဒါတော့ဒီကနေပဲယဟန္တာဖြစ်ရင်ဖြစ်ဒါမှမဟုတ်လို့ရှင်တက်တန်းပြလို့ရှင်သူတစ်စင်းမြင်တဲ့ဟာကိုသွားအဲ့ဒီမှာလည်းယဟန္တာမဖြစ်သေးဘူးနောက်တစ်ခါပဋိသန္ဓေနဲ့နောက်တစ်ပုံအဲ့လိုပဲသူကဘုံစဉ်ဆံပြီးသွားကြတယ်အဲ့တော့ဒီဘုံတွေဟာအရိယဘုံတွေထဲမှာအကနိဋ္ဌီအမြင့်ဆုံးပုထုဇဉ်ဘုံတွေထဲမှာဝေဟဘုံယူပါဝဆဘုံတွေအမြင့်ဆုံးအဲ့ဒီအမြင့်ဆုံးဘုံတွေကိုကျွန်တော်ကသီတာဘုံလို့ခေါ်ပါတယ်သီတာဆိုတာကောင်းဘုံသီတာဆိုတာကောင်းအဲ့တော့ကောင်းအထိတ်ထိတ်ဆုံးဘုံနေအဲဒီမှာအိုက်ဘာဝါစဘုံမှာလည်းပဲအိုက်ဘာဝါစဘုံက၄ခုရှိတယ်လေကျွန်တော်တို့ဟောတာအာကာသနိစဝိညာဉ်နိစအာကိဉ္စဉ္ညာနေဝတိညာညာအဲဒီဟာလည်းနောက်တစ်ခါတိတဘုံတစ်ဘုံရှိတယ်အဲဒီတိတဘုံသုံးဘုံရောက်သွားပြီဆိုလို့ရှိရင်ねအဲဒီဘုံတွေကနေပြီးတော့ယဟန္တာဖြစ်ပြီးတော့ပြိနိဗ္ဗာန်ဖြူတယ်တဲ့အောက်ကိုဘယ်တော့မှပြန်မဆင်းတော့ဘူးတဲ့ပြောချင်တာကအကနိဌာတုမယာတဲ့အဲ့ဒီအကနိဌဘုံရောက်တော့ဆိုဘယ်ဘုံနေနဲ့မှလာပြီးတော့တူလို့မရဘူးတဲ့သူကအမြင့်ဆုံးပဲတဲ့တုဒ္ဒဝါဒဖူမယာတဲ့ဓမ္မမိတ်ဆွေတို့ကျွန်တော်တို့တန်တရာတစ်လျှောက်မှာဘုံနေဘုံနေမှာမဖြစ်ခဲ့ဘူးတဲ့ဘုံဟာတဲ့တုဒ္ဒဝါဒဘုံတစ်ခုပဲရှိတယ်တဲ့ဟောတုဒ္ဒဝါဒဘုံရောက်ဘယ်လို့ဒီမှာလာပြီးလူပြည်မှာကိုတန်းထုံးဝင်ဖြစ်တော့မလဲကျွန်တော်ကမှအနာဂံဖြစ်ပြီးတော့ဟိုကနေပြီးတော့သွားတော့မှာပေါ့အဲ့တော့တုဒ္ဒကျွန်တော်တို့ဒီလူပြည်ကိုရောက်နေတဲ့30ဘုံမှာရောက်နေတဲ့ပုံကိုယ်တွေဒီဘယ်တော့မှသုဒ္ဓဝါဒဘုံကနေပြီးတော့မရောက်ဘူးသေးဘူးရောက်ဖို့ရင်လည်းဘယ်တော့မှလူတို့နတ်တို့မြမတို့ရိုးရိုးမြမတွေလာမဖြစ်ဘူးတဲ့အပေါ်ပဲသွားမှာအဲ့တော့သုဒ္ဓဝါဒဖူးမြဆိုမရောက်ဖူးဆိုတာကိုပြောတော့မရောက်ဖူးဆိုတာကိုအဲ့ဒီကဟိုကတော့တဲ့ဖူးတာနဲ့မတူဘူးအဲ့တော့သုဒ္ဓဝါဒဘုံကိုကျွန်တော်ကမရောက်ဖူးသေးဘူးတဲ့ဟောပြောတာအကနိဌတုမယသုဒ္ဓဝါဒဖူးမယတဲ့အဲ့တော့အနာဂံဖြစ်ပြီးတဲ့လူနတ်တွေစုတည်လို့ရှိရင်သုဒ္ဓဝါဒဘုံတို့တာလာရရှိတယ်တဲ့အနာဂံလည်းဖြစ်တယ်လူဖြစ်တယ်နတ်ဖြစ်တယ်သူကတည်လို့ရှိရင်သုဒ္ဓဝါဒကိုတွားတယ်တဲ့သုဒ္ဓဝါဒဘုံသားအနာဂံတို့ဒီယဟန္တာဖြစ်ရတာပြိဋိဘံဆံရိုးရှိတယ်တဲ့သုဒ္ဓဝါဒဖူးမြတ်ကျွန်တော်လူပြည်ဘယ်တော့မှကျွန်တော်တို့ကသုဒ္ဓဝါဒဘုံမရောက်ဘူးပြောချင်တာကတချို့ကသုဒ္ဓဝါဒဘုံမှာတဲ့အမြဲတမ်းအရိယာတွေရှိသလားတဲ့ရှိရင်ရှိတယ်မရှိရင်မရှိဘူးတဲ့စာထဲမှာလေဘာပဲဆိုသူတို့တွေကသုဒ္ဓဝါဒဘုံကိုရောက်လို့ရှိရင်အမြင့်ဆုံးအကနိဋ္ဌာကြီးကဘာပေါင်း 16,000 သူကနေရတယ်ကဘာတစ်ပါးခုနကျွန်တော်ပြောပါဘာလားကဘာတစ်ပါးဆိုတာခုနအသင်ချေက၄ခုတကဘာအဲ့ဒါမျိုး 16,000 အဲ့တော့ဒီကဘာကိုဘလောက်ကြာတယ်လဲလို့လူဘိန်းစကားနဲ့လူတွေနားလည်အောင်ပြောမယ်ဆိုရင်တဲ့ဆိုတော့တယူဇနာရှိတဲ့တောင်ကြီးတစ်ခုအလျားတယူဇနာအနန္တယူဇနာအမြင့်တယူဇနာရှိတဲ့တောင်ကြီးကိုတဲ့ဂုံလုံးလေးနဲ့သွားပြီးအနှစ်တရာမှာတစ်ခါတော့တွတ်လာနောက်အနှစ်တရာတစ်ခါတော့တွတ်လာအဲ့ဒီတောင်ကြီးကုန်သွားတဲ့ချိန်ကတကဘာတဲ့မလဲကြားရတယ်အဲ့လိုကဘာပေါင်း 16,000 အကနိဋ္ဌဘုံမှာနေရတယ်
ဟာပြင်းစရာကြီးအကိုကကိုကျွန်တော်တို့ကဒီမှာအသက်တိုးရင်တိုးပဲစီကိုကတခါတော့ဟိုနေဖြစ်တယ်ပေါ့ဟိုမှာဆိုရင်ပြင်းစရာကြီးလေဒါပေမဲ့တို့ကလည်းတို့ကလည်းတရားနဲ့နေတော့ဘယ်ပြင်းမလဲအတရားရှိတဲ့လူတွေကမပြင်းဘူးတရားရှိတဲ့လူတွေကဘယ်နေရာရောက်သူကနေတတ်တယ်အတရားမရှိတဲ့လူတွေကကျွန်တော်က Facebook မရှိရင်မနေနိုင်ဘူးလေ။အာ Facebook မရှိရင်ခါရဲအဲ့တော့ကျွန်တော်ပြောရလေဟိုအရေးအကြောင်းဆိုရှင်နေ့ကဒီဟာတွေကတိတ်အရေးကြီးလား။အဲ့တော့ပြောထားတဲ့မိန်းမကိုတကူဖြစ်လို့ကတော့ငါ Facebook ကိုမပြတ်နိုင်ဘူးမိန်းမပြတ်နိုင်။အဲခါရဲအပြတ်ပြောထားတာ။အဲသူကလည်းဒီတိုင်းပဲလေ။သူကလည်းပြန်ပြီးတော့ပက်တယ်မဟင်းကားကိုမဖြတ်နိုင်ဘူးယောက်ျားဖြတ်နိုင်တယ်အော်လို့ဆိုတော့အဲ့ဒါလို့အဲ့တော့ကျွန်တော်တို့ကညှိတွယ်မိပြီဆိုရင်အဲ့ဒါလို့ညှိတွယ်တာလေအဲ့တော့ကိုကတရားမရှိတော့တခုခုကိုကျွန်တော်ကညှိတွယ်နေမှကျွန်တော်နေတတ်တာအဲ့ဒီအရိယာကြီးတွေကြတော့ကမ္ဘာပေါင်း 16,000 တရားဖက်သူ့ဘာကြီးကြီးစင်းတရားနည်းနဲ့မွေးလျော်နေတာသူတို့တက်ကတော့ပြင်းစရာပဲဟုတ်မလဲကိုကကိုယ့်အနေနဲ့ကိုစဉ်းစားကြတော့အမတန်ပြင်းစရာကောင်းတယ်လေအဲ့ဒါဒါကိုကျွန်တော်ပြောပြတော့အဲ့တော့သောတာပန်သားဘုံရောက်သွားတော့မြန်မာတွေကအမျက်ရှိသလားဆိုတော့မရှိဘူးတဲ့ဖျားတဆူနဲ့ပွင့်ဖို့ဆိုတာကဘာတွေဟာ 16,000 မကတဲ့ကဘာတွေရှိတချို့ကဘာတွေဆိုကဘာပေါင်း3သိန်း4သိန်း9သိန်းအဲ့ဒီကဘာတွေမှာဖျားမပွင့်တဲ့အခါကျတော့ဒီဖျားဂေါရမဖျားနဲ့ပြီးပြီးတော့သောတာဝတ္တဘုံရောက်နေတဲ့ပုံပုံတွေဟာသူတို့အလွန်ဆုံးနဲ့သူတို့ရဲ့တက်တန်းကြီးကဘာ 16,000 ပဲရှိတော့အဲ့ဒီဖျားမပွင့်တဲ့ကာလက 16,000 နဲ့ကျော်သွားရင်အဲ့ဒီကပုဂ္ဂိုလ်ကြီးတွေဒီယဟန္တာဖြစ်ပြိဋိဘံနဲ့ပြောအဲ့ဒီအကန်ဒီတုဒ္ဓဝတ္တ၅ဘုံကဘာပြမာမှမရှိဘူးတဲ့ကျွန်တော်ပြအဲ့အောက်ကဘုံနေနတ်ပြအဲ့အမြဲတမ်းအဲ့ဒီအကောင်ရှိတယ်ဘာလို့ဆိုတော့သူကဒါနာလေးနဲ့မြှီပြီးတော့နတ်ဖြစ်တာရှိတယ်သီလလေးနဲ့မြှီဆိုတော့ဖျားသာသနာအပမှာလဲနတ်ဘုံနေလူဘုံနေအပေဘုံနေမြမပုထုရှင်ဘုံကအမြဲရှိတယ်တမထသမားတွေကကျွန်တော်သာသနာအပမှာတမထတွေသိပ်ပြီးတော့ထွန်ကားတော့မြန်မာတွေလည်းယူမြန်မာတွေကခါရအများကြီးအဲ့ဒီအရိယာမြန်မာတွေပဲထူးထူးခြားခြားကဘာဖျားမပွင့်တဲ့ကာလအချိန်ဒီကဘာ 16,000 ကုန်သွားရင်အဲ့ဒီသုဒ္ဓဝါဒဘုံကဘာမြန်မာမှမရှိဘူးတဲ့ဒါလေးကိုကျွန်တော်သိထားအဲ့ဒါလေးကမှတ်သားစရာဟောတခြားသာသနာပတွေမှာတော့တခြားမြန်မာဘုံတွေမှာနတ်ဘုံတွေမှာလူဘုံကအမြဲတမ်းတတ်တော်ရည်ရှိပါတယ်တဲ့အဲ့ဒါကိုကျွန်တော်ပြောတာလေ။ဘာကြောင့်ကျွန်တော်ကဒါလေးကိုသူပြောပြသွားတယ်။အဲ့တော့ကျွန်တော်ယူပဘုံလဲအတန်းတင်တီဝါပြီ။ဒါတွေကတော့ဘုဒ္ဓတရားတွေကများပါတယ်။အဲ့တော့ကျွန်တော်အရူပဘုံ။ဟိုကဘုံကပြီးတော့မယ်။အဲ့တော့ဒီဘုံတွေကဟိုအရူပဘုံကျွန်တော်ပြောမယ်ဆိုတော့အရူပဘုံကဆိုမမေဆိုတော့ကျွန်တော်သိတယ်။ဘာဝနာအစွန်းနဲ့ရုပ်ခန္ဓာအပေါင်းဖယ်ရှားတဲ့သူကြတော့သူကရုပ်ကိုယွံမုံတဲ့ပုံကိုဒါကနံကိုယွံမုံတဲ့အခါကျတော့အတ္တညတ္တဖြစ်သွား။ရုပ်ကိုယွံမုံတဲ့ပုဂ္ဂိုလ်ကြတော့သူကအရူပဘုံကသူကဘုံ၄ခုရှိတော့အာကာသနင်္စာဝိညာဉ်နင်္စာအာကိဉ္စဉ္ညာနေဝတ္တညာနာတ္တညာအဲ့ဒီဘုံတစ်ခုခုမှာသူကတွားပြီးတော့ပဋိသင်္ဍေယူတဲ့အခါကျရင်အဲ့ဒီဘုံတွေမှာကျွန်တော်တို့တွားပြီးတော့အရူပမြန်မာတွေဖြစ်ပါတယ်။အဲ့တော့သိစရာကအပလိုက်အနေနဲ့အရူပဘုံကအရူပဘုံကိုဖြစ်သွားလို့ရှိရင်နှစ်မျိုးရှိတယ်လေပုထုဇဉ်နေနဲ့ဖြစ်ချင်းသလားလူဘဝနေပြီးအရိယာနေပြီးတော့ကတမထလည်းလို့အရူပကိုသွားတာနှစ်မျိုးရှိတယ်အဲ့ဒါလေးပြီးရင်ကျွန်တော်ကဒီတဏ္ဍလေးဒီနေ့ကျွန်တော်ရပ်လို့ရတော့ဒါလေးကိုခဏပြီးခံပြီးတော့ကျွန်တော်နည်းနည်းလေးတင်ပြပြရစီအဲ့ဒါလေးလည်းအရင်ဖြတ်လိုက်မယ်အရူပပြမှာဆိုတာကနှစ်မျိုးရှိတယ်ပေါ့ကျွန်တော်လူပြမှာဓမ္မမိတ်ဆိုကျွန်တော်တရားတွေအားထုတ်တမထတွေလို့အဲ့တော့ကျွန်တော်ကလူပြေတဲ့လူပြေကနေပြီးတော့ကျွန်တော်ကနှစ်မျိုးရှိတယ်လေကျွန်တော်ပုထုဇဉ်အနေနဲ့တမထတွေလို့တဲ့အခါကျတော့ကျွန်တော်တို့ကဆိုပါတော့ရူပဇံနေလည်းပြီးပြီအာယုပဇံလည်းရတယ်လို့ကျွန်တော်ယူဆလိုက်မယ်အာယုပဇံလည်းသူကရထားပြီးပြီနော်အဲ့တော့ plus ဆိုရင်ဒါရထားတာပေါ့အဲဒီမှာကျတော့ तू ကဒါမဲ့ तू ကပုထုဇဉ်နော်ဒီမှာကျတော့ तू ကပုထုဇဉ်မဟုတ်တော့ तू ကအယူဝါဇံလည်းရတယ်တခါထပ်ပြီးတော့သူကဝိပဿနာတွေရှုပ်တဲ့အခါသူကအရိယာလည်းဖြစ်သွားတယ်အရိယာဆိုတာသူကသောတာပန်ဖြစ်ရင်ဖြစ်ဘာဖြစ်ဖြစ်ဘာကိစ္စမရှိဘူးအရိယာတယောက်ဖြစ်သွားပြီဆိုတော့သူကနှစ်ခုရတယ်သူကနှစ်ထပ်ကွန်းပေါ့အရူပဇံတမထလည်းသူကထူးထူးခြားခြားအယူဝါဇံရတယ်ဒီဘက်ကလည်းဝိပဿနာလွဲတဲ့ခါကျတော့ကျွန်တော်ကသောတာပန်သရကဏတစ်ခုရမယ်ပေါ့ယဟန္တာတော့မရှိဘူးယဟန္တာဖြစ်ရင်သူကတခါတည်းပြိဋိဘံပြည့်ရင်သူကနိဗ္ဗာန်ရောက်တယ်ဆိုတော့သူကယဟန္တာပြအနာဂံဖြစ်ရင်ဖြစ်ပေါ့ထားပါတော့ကျွန်တော်တို့ကအရိယာတူဖြစ်တယ်
ဒီမှာပုဒုရှင်အရူပပုဒုရှင်အနေနဲ့အရူပဆံကိုရောက်သွားလို့ရှိရင်အဲ့ဒါလည်းဆုံးရှုံးခြင်းတပါးပဲအဲ့ဒါကြောင့်ဘုရားရှိခိုးတော့ရပ်ပစ်ရှိပါလို့ပြောတာလေအဲ့ဒီအရူပဘုံပုဒုရှင်ရောက်လာအဲ့ဒါအဲ့ဒီရောက်နေတဲ့ဟာအဲ့ရပ်ပစ်ရှိပါတော့ပါသွားပြီကျွန်တော်ကမသိဘူးရပ်ပစ်ရှိပါဆိုတော့ဟာငရဲတရိစ္ဆာန်ပိတ်တာအဲ့ဒါလေးရပ်ပစ်ရှိပါပေါ့ဟိုဗမာပြည်လူတွေကပြောသေးတယ်ကျွန်တော်တို့နင်းကရပ်ပစ်ရှိပါရောက်နေတာတဲ့ဖျားမရှိတန်ကားမရှိဘာမရှိညာဖြစ်နေတယ်သူတို့ပြောလိုက်ကြတာရရမရှိဘူးအဲကိုယ်ကလည်းခေါင်းကုန်ပြီးတော့မခံဘူးလေကိုယ်ပြန်ပြောပြတယ်သာသနာဆိုတော့ကိုယ်မှရှိတာနင်းတို့ကရွှေတော်ကဘုရားကြီးအားကိုးပြီးတော့နင်းတို့ကိုနင်းတို့အထင်ကြီးမနေနဲ့တော့အလကားဟာလေငါတို့ကဒီမှာနေပြီးတော့ပြိတမလေးလာနေတာအမလေးကိုယ်ကလက်မထောင်ပြောခဲ့တာပေါ့ဘယ်ရမလဲအဲ့ဒါလို့ပြောချင်တာအတိတ်ဘေးကသူတို့ကဖျားဘုံကြီးဆုံးနောင်နိုင်မှသူကသာသနာရှိတယ်သာသနာကိုကိုထဲမှာရှိတာကိုကိုထဲမှာဘာမှအနှစ်သာရမရှိတာအလကားကောင်လေးဒါအောင်ကျွန်တော်ပြောပြနေတာအဲ့တော့လူတွေကအယူဆကလွဲနေတာဘယ်နေရာမှာပဲနေနေမိမိရဲ့ခန္ဓာကိုယ်ထဲမှာယဏသုံးပါးကိုကိုးကွယ်ပြီးတော့တဘာဝကြကြတွေးတာခေါ်တာအပြင်မှာအသိဉာဏ်ရှိရင်အဲ့ဒါသာသနာတိမိမိကိုယ်ထဲမှာရှိနေပြီဘယ်မှာသွားသွားကိုနေတဲ့နေရာဒီရပ်ပြရှိပါမဟုတ်တော့အခုနေမြဓမ္မမရှိလို့ကျွန်တော်တို့ဆိုင်းပေးရီးယားသွားပြီဘာမှမပူနဲ့ကျွန်တော်တို့ကကိုယ်ကန္တာထဲမှာကိုယ်ကန္တာထဲမှာတရားရှိနေဘယ်ရက်ရောက်အဲ့ဒါကျွန်တော်တို့ကရပ်ပစ်ရှိပါမဟုတ်တော့ဟာအရူပဘုံကြည့်ပုထုရှင်နေနဲ့ရောက်သွားပြီဆိုရင်အရူပဆိုတာရုပ်မရှိဘူးဆိုတဲ့သဘောကမျက်စိရလည်းအမြင်မရှိဘူးသူတို့ကိုကြည့်လိုက်လို့ရှိရင်တော့ကျွန်တော်တို့လိုမျက်စိပဲရှိကောင်းရှိမောဒါပေမဲ့သူကအမြင်အာရုံကိုလက်ခံနိုင်တဲ့အမြင်လည်းမရှိဘူးကိုယ်ခန္ဓာလည်းမရှိဘူးပြောတာပဲလေအရူပဆိုတော့သူကနားလည်းမရှိတော့ပရတော်ဂေါသဆိုတဲ့တခြားသောပုဂ္ဂိုလ်တွေကပြောတဲ့တရားကိုနားလို့လည်းမရဖျားလည်းဖူးလို့မရအဲ့ဒီဘဝကိုရောက်သွားတယ်ဆိုတာရပ်ပစ်ရှိပါတယ်မှာပါတယ်အဲ့တော့ကျွန်တော်ဖျားရှိခိုးလို့ရှိရင်ရပ်ပစ်ရှိပါရပ်ပစ်ရှိတာအဲ့ဒါတခု one of them ပဲအတဲနာကိုတိတ်ကောင်းတယ်လူဘဝမှာတိဟိပုဂ္ဂိုလ်ကြီးတွေဖြစ်ပြီးတမထားတွေနင်းလို့အာယူပါလည်းရပုထုရှင်နဲ့ဝိပဿနာမလုပ်ဘူးအာရူပဘုံရောက်သွားတယ်အဲ့ဒါရပ်ပစ်ရှိပါပဲတဲ့မြတ်စွာဘုရားဒါကြောင့်လို့သူ့ရဲ့ဆရာတွေဥဒကတို့ဟိုအာလာယတို့ဆိုတာပွားပြီတဲ့ဆုံးရှုံးပွားပြီဒါကိုပြောတာတိစေချင်တာကပုထုရှင်နေနဲ့တမထားတွေနင်းလို့လို့အာယူပါရောက်သွားလို့အထင်မကြီးနဲ့ကိုကပွားမှာကရပ်ပစ်ရှိပါကိုပွားမှာကျွန်တော်တို့ကသမထတွေလုတ်ပြီးဝိပဿနာကိုကူးရတယ်။ဒါကြောင့်မို့တချို့တရားစခန်းတွေကအမလီပထမဆန်းရအောင်လုတ်ပြီးမနေတော့ဒုတိယဆန်းသွားပထမဆန်းရပြီဆိုရင်မြန်မြန်အရိယာဖြစ်အောင်လုတ်ပထမဆန်းဆိုတော့သမထကနည်းတဲ့အာမဟုတ်တော့အဲ့လောက်ရဘာဖြစ်လို့ဒုတိယဆန်းနဲ့တတိယဆန်းနဲ့စတုတ္ထဆန်းပြင်လဲသွားနေမလဲအချိန်ကုန်နေမတွန်တွန်အချိန်မဟုတ်ဘဲနဲ့တေဝိုင်းဒုက္ခအဲ့တော့ကိုကသမထကလည်းအာကုန်လို့ပထမဆန်းလောက်ရပြီဆိုရင် enough ဒီဘက်ကိုမြန်မြန်ကူးရတယ်ဒါကိုကျွန်တော်ပြောချင်တာအဲ့တော့ဒီဘက်ကိုမြန်မြန်ကူတော့အရိယာလေးသောတာပန်လေးပေါ့ဆာလေးဖြစ်သွားရင်ဟာတိမ်တိမ်ကြီးတို့ကလည်းသဘောတူတယ်ပြီးပြီအရိယာမြန်မာအာယူပါရောက်ရတဲ့ခါကျတော့အာယူပါမြန်မာကိုခန္ဓာမရှိဘူးနာမည်ရှိပေမဲ့လို့အရိယာဖြစ်ထားတဲ့အခံကြောင့်သူ့ဘာသာသူဆက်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 တရားအထုတ်ပြီးတော့ယဟန္တာဖြစ်သွားတယ်တဲ့ဟောဘယ်လောက်ကောင်းလဲအဲ့တော့သမထကမကောင်းလို့မပြောဘူးနော်ပြောချင်တာကအယူဆမလွဲဘူးပဲပြောတာ။တော့တရားအထုတ်တဲ့ကောင်တမထသမားတွေဒီဆရာနဲ့ကပ်ပြီးတော့နေမှဆရာကလမ်းညောင်းကောင်းမှမကောင်းရင်လမ်းငယ်သွားပြီ။အဲ့ဒါကိုကျွန်တော်ပြောချင်တာ။အဲ့တော့အရူပဇံကိုပထမအဒီဒီကျွန်တော်တို့တမထတွေလို့လို့ပထမဇံလောက်ကလေးရပြီယူပါဝဆပထမရပြီ။ဘာမှအချိန်တွေဖြုံးနေနဲ့မြန်မြန်ဇံကနေတမထကနေပြီးတော့ဝိပဿနာကိုကူးနိုင်တဲ့အဆင့်ကိုမြန်မြန်လုပ်အဲ့ဒီမှာဖြစ်သွားရင်အဲ့ဒါအရိယာပြန်มาဖြစ်သွားရင်တိမ်တိမ်ညီသွားပြီပေါ့ဒါကိုပြောတာလေအဲ့တော့အာရူပဇံကိုရပြင်အရိယာဖြစ်သွားတဲ့ပုံကိုယ်တွေကတစ်မျိုးပုထုရှင်နဲ့အရိယာဖြစ်တာတစ်မျိုးနှစ်မျိုးရှိတယ်တဲ့အဲ့ဒီပုထုရှင်နဲ့အာရူပဖြစ်သွားရင်ရပ်ပစ်ရှိပါတယ်ပါသွားတော့ပြန်ဆင်းတယ်အောက်ကိုကျွန်တော်တို့ကအရိယာဖြစ်အောင်လုပ်မယ်ဆိုရင်အဲ့ဒီပုံကိုယ်တို့ဒီဘုံစင်ဆံရွေတဲ့အဲ့ဒီမှာသွားရင်လည်းဟိုးအပေါ်ဆုံးမှာကျွန်တော်တို့နေဝတညာနာတညာယနာဆိုတာကအဲ့ဒီဗြဟ္မဘုံတွေထဲမှာသူကအပေါ်ဆုံးမလို့သူ့ကိုလည်းတိတဘုံတိတဘုံကသုံးခုရှိတယ်ပုထုရှင်ထဲမှာဝေဟဖို့ယူပါဝဆတွေထဲမှာတုဒ္ဓဝါဒဘုံကအကနိဌဘုံအရူပတွေထဲမှာဆိုရင်နေဝတညာနာတညာအဲ့ဒီသုံးဘုံရောက်ရတဲ့ပုဂ္ဂိုလ်တွေကတော့သူ့ဟာသူတရားတွေအားထုတ်ပြီးတော့ယဟန္တာဖြစ်ပြီးတော့ပြိဋိဘံပြုသွားတယ်တဲ့ကြောင့်တိတဘုံသုံးဘုံကတော့တိတ်ကိုကောင်းတဲ့ဘုံတွေပေါ့ဒါကိုကျွန်တော်ကပြောချင်တာလေအဲ့လိုမှပေါ့ဗျနဲ့ယောယောပုထုရှင်အနေနဲ့ရောက်သွားမယ်ဆိုရင်သုတ္တဝါဒလွဲလို့ကျန်တဲ့မြန်မာတွေကအောက်ကိုပဲပြန်ဆင်းလို့ရှိတယ်ပြင်တော့နတ်ပြည်တွေပဲပြန်ပြီးတော့ရောက်တာပေါ့
ကျွန်တော်တို့ကတိထားမှာကတမထားကိုလှုပ်ပြီးတော့တော်တော်လေးအချိန်လေးကောင်းဆိုမြန်မြန်အရိယာဘက်ကိုရောက်အောင်လှုပ်ပါလို့ပြောချင်တဲ့အဓိပ္ပာယ်ပါအဲ့တော့ကျွန်တော်တို့ကအာယူဘဘုံနဲ့ပြီးသွားပြီအဲ့တော့ဘဝက်3ပါးဆိုတာဒါလေးကျွန်တော်9မိနစ်လောက်ကျွန်တော်ပြောလိုက်ရင်ပြီးသွားပြီပေါ့အဲ့တော့ကျွန်တော်ပြောနေတဲ့ဝေဟဘဘုံဆိုတာလေပုထုရှင်တို့မှာပုထုဇနဘဝက်ပုထုရှင်တို့မှာအမြင့်ဆုံးဘုံအကနိကအရိယာရဲ့ဓမ္မအမြင့်ဆုံးဘုံနေဝတင်ညာအာလုံးသောဘုံတွေတဲမှာသူကအမြင့်ဆုံးပဲလို့ရအောင်ကျွန်တော်မေတ္တာပို့တဲ့အခါကျတော့ဘယ်လိုပို့လဲဆိုရင်အထက်မှာဘဝက်ဘဝက်ဆိုတာလေထဲမှာပဲအောက်မှာအဝိရှိရှိရှိသမျှသော30ဘုံသားတွေဒါပေမဲ့ကျွန်တော်ကတကယ်မေတ္တာပို့တော့ကိုယ်နဲ့မတည့်တဲ့ဟိုဘက်လမ်းတက်ကဟိုမိမလေသဗ္ဗေတ္တာဟိုမိမမပါကျမ်းမှာချမ်းသာကြပါစေဆိုတာအဲ့လိုပို့တာလေအဲ့ဟိုမိမကကိုယ်နဲ့မတည့်ဘူးဆိုလို့ရှိရင်သဗ္ဗေတ္တာဟိုမိမမပါအော်ဒါကတချို့ရတယ်တာဝိတတာဒင်းမပါကိုယ့်ယောက်ျားကိုမတည့်ဘူးလေအော်ဒီဒင်းလည်းမရဘူးအဲဆန္ဒကိုစိတ်မြေအဲ့လိုမေတ္တာပို့နေကြတာကျွန်တော်တို့ကအဲ့တော့တတိယကိုပြောတာပါအဲ့တော့ဒီပုံ3ပုံကဘောသုံးပါဆိုတိတ3ပုံဆိုတာလေအထွတ်အမြတ်တွေဖြစ်သွားတယ်အဲ့တော့မေတ္တာပို့ရဲဆိုတာအဲ့ဒီလိုဘောတတ္တဝါတွေကိုအဲ့လိုပိုင်းခြားပြီးတော့မပို့ပါနဲ့တဲ့ဒါလေးပဲပြောတာအဲ့နောက်ပါကြရင်ကျွန်တော်ဘုံပိုင်းပြီးတော့ဘုံပိုင်းပြီးရင်ကျွန်တော်ကံမအော်စတုတ်ကဆိုတာအဲ့ဒါပို့စိတ်ပြသားဖို့ကောင်းတယ်။အဲ့ဒီမှာကျွန်တော်က apply နေရအများကြီးလာပါဒီဟာကတိတ်ကောင်းတယ်။ဒီဟာကိုတိတော့မှနေတတ်ထိုင်တတ်တယ်။ဒါတွေကိုတိတော့မှနေပုံနေနေတိပြီးတော့သေပုံသင်နေရဒီဟာတွေမှလာတာ။ဒီကန္တာကတိတ်ကိုအရေးကြီးတာကျွန်တော်တို့လေ။အဲ့တော့နောက်အပတ်ကျရင်ကျွန်တော်ကကာမဘုံဒီကာမစတုတ်ကဆိုကံနေအကြောင်းပြောမယ်။ဒီ30ဘုံကိုကျွန်တော်နည်းနည်းလေးကျွန်တော်ကအချင်းချုပ်ပြီးတော့ကျွန်တော်ကပြောမယ်။နောက်အပတ်ကျရင်သမားမေရှင်ကိုအမီးလေးနဲ့ပြောချင်တာကကျွန်တော်ကိုတချို့ကမေးကြတယ်အဲလူမရောက်မြင့်မို့တောင်ဆိုတာလေးကိုလည်းနည်းနည်းလေးပုံပိုင်းအနှစ်ချုပ်မှကျွန်တော်ပြန်ပြောမယ်ဘာကြောင့်ကျွန်တော်မြင့်မို့တောင်မရောက်နိုင်တယ်လဲဆိုတာသိပ္ပံပညာရှုတော့နေလို့ကျွန်တော်ပြောသွားမယ်လေအဲ့ဒါလေးနည်းနည်းစိတ်ဝင်စားစရာကောင်းမယ်အဲ့တော့အခုကျွန်တော်ဒီနေ့ဒီလောက်ပဲကျွန်တော်ခဏရလိုက်တော့မယ်ကျွန်တော်ဘယ်မှာပြီးွားလဲဆိုတော့ဘုံ3ပါးကိုကျွန်တော်ပြီးသွားပြီဓမ္မမေရှင်တို့မိတ်ဆက်နိုင်များရှိရင်လည်းပြောပါမရှိတဲ့ကျွန်တော်တို့မေတ္တာပို့ပြီးတော့ကျွန်တော်ဆုတောင်းပြီးတော့ဟောလေအဲကျွန်တော်ဟောလေးကိုဆုတောင်းလေးကိုအရင်ပို့လိုက်ဦးမယ်ဆုတောင်းလေးကျွန်တော်ဆုတောင်းနော်ဘုရားရှင်ကိုရောမြတ်ဟောကြားတော်မူသောအဘိဓမ္မာထသင်္ဃဟကျမ်းကိုလေလာရာခြင်းသင်္ချာပူဇာရာခြင်းစသောကုသိုလ်စေတနာတို့သည်၎င်းအစာအယဒုတိုင်းရာခြင်းဟုသောဒါနာကုသိုလ်စေတနာတို့သည်၎င်းပြီးယောရာခြင်းစသောဝေယဝိစာကုသိုလ်စေတနာတို့သည်၎င်းအကျဉ်းတို့တို့အားဖြစ်ရာသူတိဘုံဘဝရန်၌ဉာဏ်ဉာဏ်ဖြင့်သောပုဂ္ဂိုလ်များဖြစ်အောင်အထောက်အပံ့ဖြစ်ပါစေသတည်းတို့ပြေတော်ဝပစ္စည်းမဘဝဆုံး၌ပရိသမိဒာဉာဏ်လေးပါးနှင့်ပြည့်စုံသောအရဟံမေရဟံဉာဏ်အားရှိစွာသောထောက်ပံ့သည်ဖြစ်ပါစေသတည်းယေပုဇာယသောကုသိုလ်ဘာဝကိုမိဘဆရာသမားများနှင့်တဝါသုံးဆယ်တဘုံအနေ၌ရှိကြကုန်သောလူရဇမာသတ္တဝါအပေါင်းတို့အားအညာပိရိပါဘုံဤအာယုဇာဇာတရားအညာအညာအညာယူရောကြကြပါဘုံသောအာဟုတာဗုဒ္ဓသာသနာရှိရာအဋ္ဌိတုသာဓုသာဓုသာဓုဓမ္မမေရှင်အားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။